ဒီကောင်တို့ရာမာဇိလို့ဆောက်ခုဖြစ်ဟမ်ဒီကုလအကျန်းဆက်ပြေနေဟမ်ဆက်ပြေနေညကလေးဆက်ပြီးတော့အတာကုတဲ့သင်္ညာကိုအခြေခံပြီးတော့ဒီနေ့မှမင်္ဂလာရှိတဲ့သင်္ညာညီမျှော်ပြီးတော့မင်္ဂလာတရားဟောကြားကိုဤဝေထားပါတယ်ဒီမင်္ဂလာသုတ်တံကိုခေါင်းကြီးတစ်ရှင်ကဟောခဲ့ဘူးပါတယ်တို့တို့လည်းတရားကြီးတွေကမြတ်သွားပြီဖြစ်တဲ့အတွက်ပြန်ဟောပေးဖို့ရန်တယောက်သားတောင်းပန်ရည်ရည်မှအချိန်တော်ကြာညောင်းပြီဖြစ်ပါတယ်တို့တို့လည်းအကြောင်းမျိုးမျိုးကြောင့်မဟုတ်ခဲ့ရဘူးဒီနေ့တော့ဒီမင်္ဂလာသုတ်တံကိုပြန်ပြီးတော့ဟောပေးမယ်လို့ညီဝဲထားပါတယ်နော်ဒီတော့ဒီမင်္ဂလာသုတ်တံကိုဘုရားရှင်ကိုရတိုင်းဟောကြားတော်တော်မူသည့်အတွက်ဒီတကဖြစ်တော်မူသောဘုရားရှင်အားရှိဥစွာရှင်ခိုးပူဇော်ကြောင်းချရအောင်နော်မုနိတေကောယေကောတိတရာရုဏောညာနာဝိသိဏံပိံဘောဝိနည်းပါရောကံကမလကတိတံဓမ္မရံတိဝရေဟိသုဘောတေတိတုတ်တေတိဘဝကုဟရိဗျာပိတကိတိနိသဒီလောကေကိစ္ဆခွန်ဒုက္ခမသဟနံတံဟေသိံနမာမိမုနိတေကောယေကောတိယုတ္တရုဏောညာနာဝိသိဏံပိံဘောဝိနည်းပါဏောကံကမလခတိတံဓမ္မရံတိဝရေဟိသုဘောတိတိသောတေတိဘဝကုဟရေဗျာပိတကိတိနေသဒီလောကေကိစ္ဆခွန်ဒုက္ခမသဟနံတံမေဟိသိံနမာမိတိယုနိယရုဏောမဟာကရုဏာတောတမပါတိဟုသောတတိသနေရုံဤရှိတော်မူထသောညာနာဝိသိဏံဘိမောတပိညုတာညာတော်မြတ်ဤဟုသောကျေပြန်သောဇဝံတော်ဤရှိတော်မူထသောဤကောသုံးလောကဓာတ်တခွင်၌သူပဲမပြုတဆူရိတာပွင့်ထွန်းပေါ်ပေါက်၍လာတော်မူဝေသောယောမုနိတကောအကျင့်ဖျားတိဟုသောနိမင်းတိဒီဘဝကုဟရေကာမရူပအရူပတိဟုသောဘဝသုံးဓာတ်ဘုံသုံးရာကြာ၌နိဗ္ဗာန်ပါရမီကံစီမံလှုပ်သောသည်ဖြင့်အသင့်ဖြင့်ထွန်းပေါ်ပေါက်၍နေပြီသောကမလာကတိတံကြာဟု၍ခေါ်ဆိုသမုအပ်သောဝိနည်းပါဏောကံရွတ်ထိုင်သာသူနလူမြမဝိနည်းကြာတတဝအပေါင်းကိုဓမ္မရန္တိဝရေဟိမေဘောဖုံဝင်နိဗ္ဗာန်ကိုမြင်သိစေတတ်သည့်သူတော်ကောင်းတရားတိဟုသောယောင်ကြီးတော်တို့ဖြင့်သူဘောတိတိသစ္စာလေးရာတရားများကိုခွင်းဖောက်သိမြင်စေလည်းရဲ့ကောင်းစွာပွင့်စေတော်မူခဲ့သည်ပြီ။ယာမိတကိတ္တိနိသသောင်းလောကတာတခွင်ဝဲသူမတုသောသီလကုံတမာတိကုံပညာကုံဝိမောတိကုံဝိမုတ်တိညာနာတတနာဂုံတိဟုသောဂုံကျေစုအထုတို့ကြောင့်မြမဘုံတိုင်ပြန့်နိုင်ကြောကြထင်ရှားတော်မူဝိထသောဒီလောကေကိစ္ဆဂုံမြမနတ်လူသုံးဘုံသူတို့ဤဇလုံးကြီးသောမျက်စီသက်ဖွဲဖြစ်တော်မူဝိထသောဓမ္မုန်ိတေကံထုဖျာတိဟုသောနိမင်းကိုအဟံတရားဟောတရားနာဟုခေါ်ဆိုသမုတ်အပ်တော်တပည့်တော်သည်နမမိကာယဝစီမနောခြေလည်းရဲ့အင်းဇလီယိုကျိုလက်ဆက်ပြန်ထိမမိုး၍ရင်ခိုးဥညွတ်ပါဤမြတ်စွာဘုရားမြတ်စွာဘုရားကိုရှိခိုးပြီးတဲ့နောက်ဘုန်းကြီးတို့မြတ်စွာဘုရားဟောတဲ့တရားလေးတွေအကြောင်းမိဒံပြောရင်းဖြင့်ပေါ့ရဏတုဒ္ဓမာလာရှိတဲ့ငွေလဘွယ်ခါထာလေးတစ်ခုဖြင့်တရားဏိတန်စတင်ပြုကြရအောင်နော်ဝဏဘဂုံပင်ယထဘုဒ္ဓိတက်ကေဂိမာနမာတိပထမသမိန်ဂိမေတတုပမံဓမ္မဝရအတေတိနိဗ္ဗာန်ဂามိပရမဟိတာယဣဒံဘိဗုဒ္ဓေရတနာပဏိတာဧတေနသစ္စေနာသူဟုတိဟောတုဂိမနာနွေလာတို့ဤပထမသမိန်ဂိမေရှေဥအစနွေလာဖြစ်သောမာတိစိတ္တမတာတကူလ၌သာလို့တော့စိတ္တမတာပါဠိလိုတော့ခေါ်ပါတယ်
ဒီစိတ္တမာတကိုလွယ်ကူအောင်တကူလာဆိုပြီးတော့ဖာသာပြန်มาတယ်ဆိုတော့အတိအကျပြောရရင်တော့တဘုံလာပြီကြောတရားကနေပြီးတော့တကူလာပြီနေအတွင်ကိုစိတ္တမာတလို့ခေါ်ပါတယ်အဲ့ဒီစိတ္တမာတလို့ပါဠိလိုခေါ်ထားတဲ့လီလာအတွင်မှာပါဖြစ်တယ်ခေမနန်ဝေလာတို့ဤပထမသမိန်ဒိမေရှင်ဝန်းစနွေလာဖြစ်တော့မာတိစိတ္တမာတတကူလာ၌ ဘုဒ္ဓတေကေပေလုံးညောပွင့်သောခေပြဆုံးရှိသောဝနာဘဂုံဘေတောဥတိသတိရင်ကိုယထအတရေရှိလာပြီတကဲ့သို့သတ္ထုပမံအနေတရာပန်းဆောင်စွာဖြင့်ဝေစာပြန်ပြောထောတောဥလျင်ဘုံပမာရှိသောနိဗ္ဗာန်ဂမေအငိဋ္ဌမှန်မြတ်နိဗ္ဗာန်သို့ဧကံထုတ်ချောက်ရောက်ခြင်းအကြောင်းဖြစ်သောဓမ္မဝရံသုံးပုံပြည့်ကတရားမြတ်ဒေသနာတော်ကို ပရမဟိတယလုနာပြမတတ္တဝါတို့ဤနိဗ္ဗာန်တတိဟုသောအမြဆုံးအကျိုးစီးပွားချမ်းသာအလို့ငါအတ္တိသီကရုဏာရှိသောမေတ္တာထားရဟောကြတော်မူအပ်ခဲ့လေပြီဘုဒ္ဓေသုံးလောကထွတ်တာရှင်တော်မြတ်ဖျားနိုင်ဣဒံမိရတနာဤမြတ်တော်ဘွေရာယရနာအဖြစ်တည်တော်ဘွေအကြောင်းနှင့်သက်ခွေကုန်တော်အပေါင်းသည်လီပဏိတန်ထုမြတ်တော်မူလပါပေ၏ ဣတိနာသစ္စေနဝတိမင်္ဂလာဤသစ္စာစကားကြောင့်ပါဏိနာအပေါင်းများစွာတတဝါတို့အားသူတို့ထိပေးရန်ကုန်ကင်းချမ်းသာအင်းမြခြင်းသည်ဟောတုမောက္ခမတွေ့ဖြစ်ပါစေတည်း။ဘုံလည်းကြောတိမှတကူလာပြီအတွင်း ဒီလိုဖြစ်နေတော့အိန္ဒိယတိုင်းနိုင်ငံရဲ့ယာလီဥတုအချင်းကြီးကိုလှမ်းမြှောက်ကြည့်လိုက်တော့ဘူပြင်းတဲ့ယာလီစတဲ့အချင်းဖြစ်ပါတယ်။လွေလစတဲ့ကောင်းဆုံးကမှာဘာဖြစ်လာတယ်လဲ။ကြောင်းကြီးတစ်ခုကိုလှမ်းမြှောက်ကြည့်လိုက်မယ်ဒီလိုချင်းပင်လုံးကျွတ်ပွင့်နေကြတယ်။ခုကမှာဘုန်းကြီးတို့တော်လန်သွားတဲ့အချင်းကမှာလည်းတချို့အပင်လေးပင်လုံးကျွတ်ပွင့်နေတာတွေ့ရပါတယ်။ အဲ့ဒီလိုပင်လုံးကျွတ်ပွင့်နေတဲ့သဘင်နဲ့စူပေါင်းပြီးနေတဲ့တောအုပ်ကြီးတစ်ခုကိုလှမ်းမြှောက်ကြည့်လိုက်မယ်ဆိုရင်ကျက်တည်ရဲ့မင်္ဂလာပေါင်းဖြင့်ပြည့်စုံနေသလိုပဲအလားတူပဲဘုရားရှင်ရဲ့ပြိကသို့မို့လို့ခေါ်ဆိုအပ်တဲ့တောအုပ်ကြီးကိုလှမ်းမြှောက်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်လေ သောအုပ်ကြီးထဲမှာအနက်သရာလို့ခေါ်ဆိုအပ်တဲ့ဗန္ဒီကဝေဝေဆာဆာဖြင့်ပွင့်လန်းနေတယ်။အနက်ဆိုတာကတရားဟောတဲ့တရားဒေသနာတော်မှာသကလုံးလေးတွေကိုကြည့်လိုက်ရင်လဲဒီသကလုံးလေးတွေကတိတ်ပြီးတော့အစဉ်အတန်းမြင်ပါပြီးတော့ပြေဝစုံလင်တဲ့သဘောတရားရှိတယ်။သိပြီးတော့ဒါအနေအထားသကလုံးအနေအထားကောင်း ဒီသကလုံးလေးတွေကဆိုလို့ရင်အနဲ့အဓိပ္ပာယ်တွေကိုလှမ်းမြှောက်ပြီးကြည့်တယ်မယ်ဆိုလို့ရှိရင်လေသကလုံးတို့ရဲ့အနဲ့အဓိပ္ပာယ်တွေကလည်းလိတ်ပြီးတော့ကောင်းတယ်သိပြီးလှပတင့်တယ်ဘယ်လိုကောင်းတယ်ဘယ်လိုလှပတင့်တယ်တင့်တယ်ဘာတလဲလို့မေးရင်တော့ပရမဟိတာယလူနာပြမသတ္တဝါတို့ဤနိဗ္ဗာန်တအတိဟုသောအမြဆုံးအကျိုးစီးပွားချမ်းသာအလို့ငါအတေသည်ကရုဏာရှိစွာမေတ္တာထားပြီးဟောကြတော်မူအပ်ခဲ
ပြဝါအလုံးတို့နိဗ္ဗာန်တက်ဆိုတဲ့အမြတ်ဆုံးအကျိုးစီးပွားချမ်းသာခြင်းကိုရရှိပါစေခြင်းအကျိုးမှာရည်ရွယ်ပြီးဒီပိဋကသုံးပုံဆိုတဲ့တောအုပ်ကြီးကိုမြတ်စွာဘုရားတည်ထောင်ဖန်ဆင်းပြီးဟောကြားပြတာဆူဆုံးမှသွားပါတယ်လို့ဒီလိုဖော်ပြထားတယ်။အမြတ်ဆုံးအကျိုးစီးပွားချမ်းသာကနိဗ္ဗာန်ရရှိရဲ့အတွက်ဘုရားညွှန်ညွှန်းထားပါတယ်။နိဗ္ဗာန်မရမီစာကြသံဃာတခွေမတရာတတ္တဝါတဦးတယောက်ကကျင်းလီကျေစားခဲ့ရမယ်ဆိုရင်လေသုတ္တဝါလူချမ်းသာနတ်ချမ်းသာယမချမ်းသာခေါ်တဲ့ဒီချမ်းသာတွေကိုရရှိဇေတတ်တဲ့ကျင့်ပရိပတ်တွေလေဒီတော့ကြီးအတွင်းမှာဝေဝေစားစားနဲ့တည်ရှိရရှိပါတယ်ဒါကြောင့်ဘုရားရှင်ရဲ့တရားတွေဟာလူနဲ့နိဗ္ဗာန်သုတ္တန်တော်ချမ်းသာကိုရောက်စေတတ်တဲ့တရားကြီးသာဤကံဖြစ်
ဒီလိကသကမှန်ကဲ့ငယ်တော်ဟာအပေါင်းတို့ဘေးရန်ကုန်ကင်းချမ်းသာအင်းညာခြင်းဖြစ်ပါစေတည်းဆိုပြီးတော့မြတ်စွာဘုရားကသစ္စာတိတ်ခံပြုထားတဲ့ဂါထာလေးဖြစ်ပါတယ်နော်အဲဒီဂါထာဒေသနာတော်မှာလာသည့်အတိုင်းပဲဒီနေ့စတင်ပြီးဟောကြားမယ်မင်္ဂလာတုတ်တန်တရားဒေသနာတော်ဟာလဲ၄ဘံကိုတားဆူးထားတဲ့တနည်းလုံးနဲ့၄ဘံတုတ်တန်တော်ချမ်းသာကိုရရှိစေနိုင်တဲ့စွမ်းအင်အပြည့်အဝရှိနေတဲ့တုတ
ကြတော်မူခဲ့ပါသည်။ဘယ်ချင်းကာကလမှာဘယ်ထုပ်ပတ္တိအကြောင်းအရာဒီကြောင့်မြတ်စွာဘုရားကဟောကြားခဲ့ပါသည်။ဒီပိဋကစပြီးနာကြည့်ကြအောင်နော်။မင်္ဂလာတုတ်တံကိုရမှုနေတဲ့သူတော်ကောင်းတွေရုပ်ဖတ်ပူဇော်နေတဲ့သူတော်ကောင်းတွေဒီပရိသတ်ထဲမှာမြတ်စွာရှိကောင်းရှိပါလိမ့်မယ်နော်။ရှင်ရှင်ဆရာတော်များကဒီမင်္ဂလာတုတ်ကိုယူဖတ်ခြင်းလာအောင်နာကြားခြင်းလာအောင်ဒီမင်္ဂလာတုတ်ဓမ္မလာတဲ့ကျင့်ဥပရိပတ်ဒီကိုပြင့်ကြံကြို့ကိုပွားများအထောက်ခြင်းလာအောင်ဆွဲဆောင်တဲ့အနေနဲ့မင်္ဂလာတုတ်တံကိုအမွန့်တင်ထားတဲ့ဂါထာလေးတွေဒီကုန်းခဲ့ပါတယ်မင်္ဂလာတုတ်အမွန့်လို့ခေါ်ပါတယ်စီမံထားတဲ့ဂါထာလေးတွေပဲနော်အဲ့ဒီဂါထာလေးကနှစ်ခါသာရှိပါတယ်ယံမင်္ဂလံတွာဒတဟိစိန္ဒယိသုဒ္ဓဒေဝကာသုထာနံနာတိကစ္ဆန္တိအထဒိန်သင်္စမင်္ဂလံဒေသီတံဒေဝဒေဝိနသဗ္ဗပါပဝိနာဒနံသဗ္ဗလောကဟိတထာယမင်္ဂလံတံပနာမဟိဒီဥစ္စာကတော့ဘုရားဟောဒေသနာမဟုတ်သေးပါဘူးနော်မင်္ဂလာတုတ်ကိုရုပ်ဖတ်ပူဇော်ခြင်းလာအောင်လိုက်နာကြင့်ကြံကြုတ်ကိုပွားများအထောက်ခြင်းအောင်ရှိရှိသောဘုရားကြီးများကအထူးသဖြင့်ယေကိပါဠိတော်ကိုတည်ကုန်းတော်မူတဲ့ဆရာတော်ဘုရားကနေတည်ကုန်းထားတဲ့ဂါထာလေးတစ်ခုဖြစ်ပါတယ်နော်။ဘာဆိုလို့လဲ။သတ္တိဝကာဏဉ္ဇဉ်တကဝါသောလူသားတို့သည်သုထာနံជីវာချမ်းသာခြင်းဤအကြောင်းဖြစ်သောယံမင်္ဂလာအခြင်းမင်္ဂလာတရားတော်ကိုတွာတတ်တာဟိ32နှစ်တို့တိုင်အောင်ပြင်တရင်သူဉာဏ်စီစိတ်ကုကြကြလေကုန်၏စိန္ဒယန္တပိဉာဏ်စီစိတ်ကုကြပါကုန်တော်လည်းပဲယံမင်္ဂလာထိုမင်္ဂလာတရားတော်မြတ်ကိုနာတိကိစ္ဆန္တိမတိရှိနိုင်ကြလေကုန်ဒီဝါဒေဝေနာနတ္တုဒေနာဖြစ်တော်မူသောသမ္မာသမ္ဗုဒ္ဓဘုရားရှင်သည်သဗ္ဗပါပဝိနာတဏ္ဏအလုံးစုံသောမကောင်းမှုဟူသောမြတ်ကိုဖြည့်စည်ပဲဖြောက်တတ်သောသဗ္ဗလောကဟိတထာယအထဒိန်တံ38ပါးအပြားရှိသောယံမင်္ဂလံအကျင့်မင်္ဂလာတရားတော်မြတ်ကိုသဗ္ဗလောကဟိတထာယအလုံးစုံသောတတဝါတို့၏လူနာနိဗ္ဗာန်သုံးထံသောအကျိုးစီးပွားချမ်းသာအလို့ငှာဒေတိတံဟောကြားပြတာအဆုဆုံးမတော်မူအပ်ခဲ့လေသည်ဒေဩသူတော်ကောင်းတို့ဓမ္မင်္ဂလံထိုမင်္ဂလတုတ်တရားတော်မြတ်ကိုဓမ္မင်္ဂလံထိုမင်္ဂလတုတ်ပရိတရားတော်မြတ်ကိုမြန်ငါတို့ဒီပနာမယုဖပူဇော်ပူဇော်ကြပါကုန်စို့မင်္ဂလတုတ်ကိုချီးမွမ်းထားတဲ့ဂါထာလေးပဲဒီဂါထာကလည်းဘုရားကြီးကိုစီစဉ်တော်မူသောဆရာတော်များကသူတို့ရဲ့စိတ်ကူးဖြင့်ဉာဏ်စဉ်စိတ်ကူးပြီးရေသာတင်ပြထားတာတော့မဟုတ်ပါဘူးနော်။ဘုရားကြီးမင်္ဂလတုတ်တံဖြစ်ပေါ်လာတဲ့အထုပ်ပတ်ဒီအကြောင်းအရာကိုအခြေခံပြီးတော့မှဒီဂါထာလေးကိုဒီကုန်းထားခြင်းဖြစ်ပါတယ်။အဲဒီတော့ဒီနေရာမှာမြတ်စွာဘုရားကိုဒေဝဒေဝဆိုပြီးဒီလိုသုံးထားတယ်။ဒေဝဒေဝဆိုပြီးသုံးလုံးခေါ်ထားတော့ဒေဝဆိုတာကတော့ညာသောအဖြစ်တော့လွယ်လွယ်ဘာသာပြန်လိုက်ရင်တော့နတ်လို့ခေါ်ပါတယ်။အဲဒီနတ်မှာဘယ်နှမျိုးရှိတယ်လဲလို့မေးတော့၃မျိုးရှိနေတယ်။ဥပပတ္တိနတ်၊သမုဒ္ဒိနတ်၊ဝိသုဒ္ဓိနတ်ဆိုပြီးတော့နတ်ဘယ်နှမျိုးရှိတယ်လဲ၃မျိုး။ဘာဖြစ်လို့ဒီ၃မျိုးကိုနတ်လို့ခေါ်ရတယ်လဲလို့မေးရင်လဲအကြောင်းပြချက်ဖြစ်တော့ရှိပါတယ်နော်။လောကမှာသရဝရိဟအာဟုယကိုရှာဖွေကြတယ်နော်အဲဒီလိုအာဟုယကိုရှာဖွေတဲ့အချိန်ခါမှာရှစ်ခေတုံးကဘုရားမပွင့်ဘူးဆိုကြပါစို့နော်တောကိုကိုွယ်တဲ့ပုဂ္ဂိုလ်တွေတောကိုအာဟုယအဖြစ်ကိုွယ်စည်းကတ်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်တောင်းတွေကိုကိုွယ်အထာယအဖြစ်ကိုွယ်စည်းကတ်တဲ့ပုဂ္ဂိုလ်တွေလည်းရှိကြတယ်သစ်ပင်တွေကိုကိုွယ်အထာယအဖြစ်နဲ့ကိုွယ်စည်းကတ်တဲ့ပုဂ္ဂိုလ်တွေလည်းရှိကြတယ်
Nadi go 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 adaya abjinde go go shika nide go go di len shika abhari, no? Go go adaya go shakui jare, pati lo le, ahmadiya go madi jare, no? Pago go go adaya me so de ahmadiya go madi shi jare, adwa mihiro tenya miya di lobe go go, mi go ya adaya de go shakui jare. Logama go go adaya lo, mi go gaya ade go go miya go le diwa, so kita di lo dhone adong long shi bai. Dajau, hari ni go ada ya bogori go, dewa pemalur nado kovare. Hari nabi domyo sire uba badina, uba badina sura uzagaro. Dan ni ojo melon dire bogo gole dan tu bida dega, ni go bido go go ada ya. Dajau, dan ni ojo ni le mengo lebe, tamudi nado kovare, uba badina lo kore, no? Hai tamudi nado kore. Nadaku, Nibia regola the moody nalo corre. Many men are regola the moody nalo covare. Goki a joint and joy in a joa one dandy book, no? Either Duro gole, Duro nito nituha, ya, Migo atayare, at the Duro de gole nalo covare. At the other thing, dandy also de mango Uba the moody nalo dilo covare. Uba badi nazragaro. Yano agenda, good in shark sin need it. Me wonder, my Britain, the name of Machiba, good in job, walking as she needed, not this. The two Marina Gandhi Savido, and said, come out right. Nadi, tell them my sister, Nadi go Uba Badina, look over it. Eddie Nadi, there goes, and said, here, leader, Jamari go let a lad do where Uba Badina look over it. Nadiama Alung go to Uba Badina look for it. Now Nadam Yogara, widow did not ship for it. Hey, we don't need Nazraga, Bello Bogorigo, we don't need that quadrillo, me and no. We don't need Niwa Nama, Arahando, Hosandi. We don't need Nat Midi, Hana Bogorigo, Cosure, so we need Tagraga, Puesto Tavare. We don't need Zraga, Gileda, and Ye Jerry, Alan Ginsin, need that Duroga, Solubare, Gogue, Ataya Bogue. Windodina and Yare, Gogwe, Atayame, Naga, Dilida, and Yeje Hudamia, Alon Ginsin, Nede Nalo, Suluvare, Naga, Payani Hana, Bogurigo, Kovare. Toda, Eri, Nadomba, Uba Badina, the Bodina, Widodina, so that in Nadomba, don't take Udendo, Namanamoda, Piazinga, Bobido, Gogwe, Ataya, as Mane. Adilu, Mangan, Jinja, Namanamoda, Piazingo, Diva, Diva, so you know, Dilo. She is Rogamiaga, I don't give Tavare, no? Eddie, Diva, she did. Yazo Viadi, Mingla Diadigo, Hobby. He Mingla Diaz, Zoyan Daniga, Benoci, Lelo, Mina, Taba, Baba, Wina, Dana. Magamu Agudo, Manamiago, Chessi, nine deaths, so I see. Magamo Agudo Manamiago Piazin and Sain, the cook, Bona Vizrochin, Ba, a Joshi Lelo Miro, Lava Loga, Hida Taya. Luna Neban Donda and Do, a Joshi Van Chanda, go let your son bring in this, so I see the little tabby for that time. Piro, you mean Gladia, the Agudo dear Alongo Piazin and Sora, Agudo dear Alongo Piazin, nine days, Sain, a dear watching that, you mean Gladia. Window, Pramata, this and Nega, Joro, Bello diari, mean of Gudo diamia, Kijava, no? Eri Gudorema, Gamazra, Gudo, Yvazra, Gudo, Ivazra, Gudo, Labura, Gudo, Sovido, Ascension, Gudo, Benamiosi, the le, Lemu. Gamazra, Gudo, go, the need for Asia, Mahagudo, the lecovare. Nea Giaone, and the Gija, Mina, the Gudo, the Cooper. Tana Dila Domata, we bought an assap, shiny day. Gamu Gudo, ye long and they go below the Achinkama di Mahagudo, and Yadi, Gamavasa Gudo, Mabai, Mabibu. Tani go Bamia, I told you, Boguri, Dini Drogoni, Anabana Gometa, I told Nija, the detail budget. No, Kadaini, I told Nija Boguri, Le Bajar. Dagometa Bamia, I told Nija Boguri, Le Bajar. You Nani, they be a young Yari, Shaf will be a young Yan in Ego. A John Diari in the Guadi, Nando Yanisa, I said, Look, I said, Nada, I said, Digo, you bought those that need that we bought Nabamana Gamatan Sija needed Dragon, the legend of Bajabare. Either Yama, Dana Bude, a Kamashi bonded a good Ogulem Hagudulu, Kore. Dila Jindon Saldi needed a King Kamashi bonded a good Ogulem Hagudulu, Kore.
ဇာမယမိသမထဘာဝနာကမ္မဋ္ဌာန်းကိုစီးပန်းနေတဲ့အခက်ဖြစ်ပေါ်နေတဲ့ကုသိုလ်တွေကိုလည်းမဟာကုသိုလ်လို့ပဲခေါ်ပါတယ်။အရိယာမညာမယမိယုတ်ဒီနန္ဒီကိုဟုတ်တယ်မှာသွားသိနေတဲ့ဉာဏ်ပြဋ္ဌာန်းနေတဲ့ကုသိုလ်အကြောင်းတရားကျိုးတရားတွေကိုဟုတ်တယ်မှာသွားသိတဲ့ဒိသယပရိကဉာဏ်ပြဋ္ဌာန်းနေတဲ့ကုသိုလ်အကြောင်းတရားနေတဲ့ကွာဒီရောက်နန်းတို့ရဲ့အနိစ္စအချက်ဒုက္ခအချက်အ
နော်ဒါကြောင့်ဒီမဟာကုသိုလ်ဟန်ဇံရရှိအတွက်တော်လကောင်းနိဗ္ဗာန်ကိုသို့မဟုတ်အရိယမင်းညာဘုံညာနိဗ္ဗာန်ကိုရရှိအတွက်တော်လကောင်းအလွန်ကျေးဇူးများတဲ့ကုသိုလ်မဖြစ်ဘူးလားဖြစ်နေတယ်ဒါကြောင့်သူကမဟာကုသိုလ်လို့ခေါ်ပါတယ်အဲ့ဒီမဟာကုသိုလ်တွေဟာလဲဆိုင်ရန်ဆိုင်ရန်အကုသိုလ်ကိုတရင်ကအဖြစ်ပယ်သတ်နိုင်တဲ့စွန့်ရှိတယ်နည်းနည်းလေးအာရုံယူပြီးစဉ်းစားကြည့်လားဒါနပြုတယ်ဒါနတကုပြုတော့မယ်ဆိုလို့ရှိရင်မိမိလှူဝဲဝတ္ထုပြည့်စည်စုသည်စိတ်ရခင်မလှူရင်ပေါ့သို့မဟုတ်လှူမယ်လို့ကြံစည်စိတ်ကုမှုမဖြစ်ခင်ကဒီပြည့်စည်ကိုမိမိလိုလားတောင့်တလို့ရှားဖွေစုဆောင်းပြီးသိပ္ပိတ်ထတဲ့ပြည့်စည်မဟုတ်ဘူးလားဟုတ်တယ်အဲ့ဒီပြည့်စည်မှာသိပ္ပိတ်ထခြင်းအရှင်ကမတွေ့တာမယ်မို့ဟုတ်ပြည့်စည်ပေါ်မှာပြည့်စည်နဲ့တန်တော့တွေ့တာမယ်မို့ဟုတ်မရှိဘူးလားရှိတယ်ငါပြည့်စည်ဆိုပြီးသိပ္ပိတ်ထတာပဲလူမဲလို့ဆုံးဖြတ်ချက်ချလိုက်ပြီးဒီပစ္စည်းကိုလူလဲလူကြီးအဲ့ဒီအချိန်ကမှဒီပစ္စည်းအပေါ်မှာတွေ့တန်နေတဲ့တဏှာရှိသေးလားမရှိဘူးတရင်ကအပြည့်ဒီတဏှာကွာကြမသွားဘူးလားဟုတ်ဒါကြောင့်ဒီဒါနကုသိုလ်ဟာလဲမဟာကုသိုလ်ပဲဖြစ်ပါတယ်အဲ့ဒီမဟာကုသိုလ်ဟာလဲလောဘကိုသို့မဟုတ်ဆိုင်ရန်ဆိုင်ရာကိလေသာကိုတရင်ကအပြည့်ပယ်ရှားနိုင်တဲ့သောအားမရှိဘူးလားပဲ့သန့်နှိမ့်တဲ့စွာအားမရှိဘူးလားရှင်းနေတယ်ဒါကြောင့်ဒီမဟာကုသိုလ်ကိုလည်းတပ္ပပါပဝိနာသနဆိုပြီးတော့အထကရာဆရာမြတ်ကအမွန်တင်ပြီးတော့သုံးထားပါတယ်နော်နောက်တစ်ခုသီလစောက်တည်ရင်သီလစောက်တည်တဲ့အချိန်ခါမှာသူကြဆိုနော်သူတော်ကောင်းတို့ရဲ့သဘောကသီလကိုရှင်းရလို့တဲ့စိတ်ထားရှိရသူဝေဒလာသမရိတာမိဖြာကိုမင်ပုံအတွင်တို့ချစ်ခင်လေးမြတ်မြစ်တဲ့အန်တော်သီလကိုစီကိုငှရှိကြကုန်သည်ရှိပေသီလရှင်ကြီးရကြပါလိမ့်နော်ယောဂီဒီလည်းရကြရလိမ့်သူတော်ကောင်းဆိုတာကဘယ်လိုပုဂ္ဂိုလ်ဖြစ်ရလဲသူဝေဒလာမိမိသောက်တည်ခြင်းသုံးနေတဲ့သီလအပေါ်မှာရှင်းမြတ်လို့တဲ့စိတ်ထားရှိရဘလောင်းဒီချင်းမြန်တို့အမလဲလို့မင်းရင်လဲသံမရိတာမိဖြာခုံးမင်ပုံအသွင်းတို့ချစ်ခင်လေးမြတ်နှစ်သက်အပ်တော်သီလကိုစီကိုငှားရှိကြကုန်သည်ဖြစ်၏သံမရိတချို့ကတော့ကျင်မရိဒီလိုလဲခေါ်တယ်အထူးသဖြင့်ဒီဘက်နိုင်ငံမှာပေါ်တယ်လို့ဆိုပါတယ်အဲ့ဒီသံမရိအမိရနေတဲ့သားကောင်များတော်ရဲမှာကျေစားနေရင်ဖြင့်မိမိရဲ့သားကြီးလေးကိုခြုံပုတ်တစ်ခုမှညီစွန့်နေခဲ့ရင်ဘယ်တော့မှမယုံဘူးတဲ့ဘာဖြစ်လို့လဲမိမိတို့ရဲ့သံမီးကအမတန်တန်ဖို့ရှိတယ်မင်းမြောက်ရှင်မင်းတို့သုံးဆွဲတိုက်တဲ့နန်းတွင်းမှာသုံးတိုက်တဲ့ပစ္စည်းတစ်ခုဖြစ်တယ်သံမီးရအဖြစ်နဲ့သုံးပါတယ်နန်းတွင်းမှာသံမီးရအဖြစ်သုံးပြီးတော့အမတန်တန်ဖို့ထားနေတဲ့ဒီကြီးပြားလေးဒပင်လောက်ကျွတ်သွားမှာကိုအမတန်သိကုန်ကြတယ်ကြီးပြားကိုဘယ်တော့မှအကျွတ်မခံဘူးအတ္တသာအတိတ်ခံတယ်အဲ့ဒီပုံစံနဲ့တရကောင်းတို့ဟာလေသီလကိုကျိုးအောင်ပေါ့အောင်ဘယ်တော့မှမလုပ်ရဘူးအသက်ကိုသာအတိခံရမိမိသီလကိုဘယ်တော့မှမချိုးမဖောက်ရဘူးပြီးတော့ဒီနေ့ယောဂီအားလုံးတို့လိုက်နာကျင့်သုံးနေတဲ့သီလကြီးလိုက်ရင်ဒီဌာနမှာတော့သီလဘယ်နှခုရှိလဲ၉ပါးဒီဟန်တော်များမှာတော့ယဟန်တော်ဆိုင်ရာသီလရှိကြပါတယ်နော်သီလရှင်များမှာဆိုရင်သီလဘယ်နှပါးလဲ၁၀ပါးအဲ့ဒီမှာနဘတိကြည့်ပေါ့ဟောတယ်လေပါဏတိဘာတသူ့သက်မတတ်ရဘူးသူ့သက်တခြင်းဆိုတဲ့လုပ်ငန်းရက်ကိုမိမိအတ္တအသေးခံပဲဘယ်တော့မှမပြုတ်လို့ဘူးလို့သူတော်ကောင်းဆိုတာဒီစိတ်ထားရှိရနဘနဲ့အဒိနဒါနသူ့ပစ္စည်းမတရားမယူဘူးငါအတ္တအသေးခံပဲသူ့ပစ္စည်းကိုငါဘယ်တော့မှမတရားမယူဘူးဆိုတဲ့ဒီစိတ်ထားသူတော်ကောင်းဆိုရင်ရှိရတယ်သီလကိုချင်းမြန်လို့နေတဲ့သူတော်ကောင်းမှန်ရင်ဒီစိတ်ထားရှိရအဲ့ဒီစိတ်ဓာတ်ရှိပြီဆိုလို့ရှိရင်ဆိုကြပါစို့နော်အဲ့ဒီစိတ်ဓာတ်နဲ့ဒီသီလကိုရိုသေစွာကျင့်သုံးနေပြီဆိုရင်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမမဟာကုသိုလ်စိတ်ဖြစ်နေပြီ
ဒီတော့သူ့တယ်မတခုရှောင်ခြင်းမယ်ဆိုလို့ရှိရင်သူ့တယ်တတ်ကြောင်းဖြစ်နေတယ်တတ်ရှင်နေတဲ့အကုသို့တရားတွေကိုတရင်ကအဖြစ်ပယ်ရှားနိုင်တဲ့သောအဘောမလာဘူးလားပေါ်လာတယ်သူပြည်စီမတရားမယုံရှောင်ခြင်းလိုက်ပြီဆိုလို့ရှိရင်သူပြည်စီအဘောမှာမတရားလိုခြင်းနေတဲ့လောဘပြဌာန်းနေတဲ့အကုသို့တရားတွေကိုတရင်ကအဖြစ်ပယ်ရှားပြီးဖြစ်မသွားဘူးလားဖြစ်သွားတယ်ဒါကြောင့်ဘုသို့တရားနေဒီအကုသို့ကိုဖ
ရှောင်ကျင်နေ။မမြတ်သောအကျင့်ကိုရှောင်ကျင်ဆောက်တည်ပြီးကျင့်သုံးမမြတ်သောအကျင့်မှရှောင်ကျင်မယ်ဆိုပြီးတော့ဒီသီလကိုဆောက်တည်ကျင့်သုံးနေတဲ့သူတော်ဘုရားတန်တမာမမြတ်သောအကျင့်ကိုကျင့်ကျင်နေတဲ့လောဘပြတ်ထန်းနေတဲ့အကုသိုလ်တရားတွေကိုဒီတင်ကအပြည့်ပယ်ရှားပြီးဖြစ်မသွားဘူးလား။ဖြစ်သွားတယ်နော်။ကဲနောက်တစ်ခုပါတယ်လေ။မုသာဝါဒမုသာစကားမပြောဘူး။မူလစကားပြောကြခြင်းမှရှင်းကျင်လိုက်။ရှင်းကျင်ပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ရဲ့တန်တန်မှမူသားပြောခြင်းနေတဲ့မကောင်းတဲ့အကုသိုလ်တရားတွေကိုတရင်ကအဖြစ်ပယ်ရှားပြီးဖြစ်မသွားဘူးလား။ဖြစ်ပါတယ်။သို့တော်သူတော်ကောင်းဆိုတာကမူသားစကားကိုငါဘယ်တော့မှမပြောဘူး။ငါရဲ့သီလကိုငါဘယ်တော့မှမချိုးဖောက်ဘူး။အသက်ကိုယ်တော်ငါအသိခံမယ်ဒီမူသားစကားကိုတော့ငါဘယ်တော့မှမပြောဘူးဒီစိတ်ထားရှိရတယ်။မူသားမပြောဘူးဆိုတာဒီမူသားတွေတဲ့မှာတတော်လေးသိုးတဲ့မူသားတွေတချို့ရှိပါတယ်တတော်လေးသိုးတဲ့မူသားဆိုတာကသူတစ်ပါးကိုမဟုတ်မတရားဆွဆွဲတဲ့မူသားလည်းရှိတရားယုံနေမှာမဟုတ်မတရားလိမ့်လိလှည့်ပြပြီးတော့သွားပြီးတသက်ခံနေတဲ့မူသားလည်းရှိအဲ့ဒီမူသားတွေကတတော်လေးသိုးနော်သိုးတာကဘယ်လိုသိုးလဲလို့မေးရင်တော့အဲတဖက်သားကိုမဟုတ်မတရားမိမိကသွားပြီးဆွဆွဲပြီးဆိုလို့ရှိရင်အစွန်းစွဲခံရတဲ့ပုဂ္ဂိုလ်မှလည်းအကုသိုလ်တရားမတိုးပါဘူးလားတိုးပါတယ်စွန်းစွဲနေတဲ့ပုဂ္ဂိုလ်မှရောအဲ့ဒီအချိန်ကမှစိတ်ချမ်းသာမှုရှိတာမရှိပါဘူးသူဟာသူတော့ချမ်းသာတယ်လို့စိတ်ထက်ကထင်နေတာတကယ်တော့သူစိတ်ချမ်းသာမှုရှိတာမရှိဘူးအဲ့ဒီအချိန်ကမှသူတို့ဘာရမကောင်းကြောင်းကိုသူကပြောနေတဲ့အတွက်သူတို့ဘာရမကောင်းတဲ့အကြောင်းအရာတွေကိုအာယုံယူနေတဲ့ဒီစိတ်ဓာတ်တွေကကုသိုလ်စိတ်လားအကုသိုလ်စိတ်လားအကုသိုလ်စိတ်တို့မှာအကုသိုလ်တရားတွေကဒုဗ္ဗာနေတရာကုသိုလ်တရားတွေကဒုဗ္ဗာနေတရာလို့မေးရင်ဘယ်လိုဖြေမလဲအကုသိုလ်တရားတွေဒုဗ္ဗာနေပြီအကုသိုလ်တရားတွေဘယ်လိုအကျိုးကိုပေးတတ်တယ်လဲကုသိုလ်တရားကဘယ်လိုအကျိုးကိုပေးတတ်တယ်လဲခွဲခက်သိဖို့မလိုဘူးလားလိုတယ်ဒီပိဿတိသိလားမသိဘူးလားလို့မေးရင်တော့ဘယ်လိုဖြေမလဲသိကြလားမသိကြဘူးလားသိပါတယ်သီလရနဲ့ကျင့်သလားမကျင့်ဘူးလားလို့ထပ်မေးရင်ကိုဘယ်လိုဖြေမလဲ။ဟမ်ဟုတ်မဟုတ်တော့ဘုန်းကြီးမပြောတတ်ဘူးနော်။နာဟိဓမ္မောအဓမ္မောသဥဘောသမဝိပါကိနောအဓမ္မောနိရိယနေတိဓမ္မောဗာပေတိသုတ်ကတိ။ဓမ္မနဲ့အဓမ္မနှစ်ခုရှိတယ်။ဓမ္မဆိုတာကကုသိုလ်တရားသူစရိုက်တရားအဓမ္မဆိုတာကအကုသိုလ်တရားသူစရိုက်တရားအဲ့ဒီဓမ္မနဲ့အဓမ္မနှစ်ခုတူညီတော့အကျိုးရှိတယ်ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးဘယ်လိုသာဖြစ်တယ်လဲအဓမ္မနိရိယနေတိဓမ္မပပိတိသုခတိအဓမ္မအဓမ္မသည်နိရိယငရဲ့သို့ရောက်အောင်နိရိယငရဲ့သို့နေတိရောက်အောင်ပို့ဆောင်တတ်ပေ၏ဓမ္မဓမ္မတိကသူကတည်းသူကတည်းဘဝတို့ပါပေတိရောက်စေနိုင်ပေ၏အဓမ္မကငရဲကိုရောက်အောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအင်ရှိဓမ္မကသူကတည်းဘုံဘဝကိုရောက်အောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအားရှိတယ်ဓမ္မနဲ့အဓမ္မနှစ်ခုသည်အကျိုးပေးခြင်းတူညီသလားမတူညီဘူးလားမတူညီဘူးဒီလိုဆိုလို့ရှိရင်မတူညီဘူးဆိုလို့ရှိရင်အဓမ္မကငရဲကိုရောက်အောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအားရှိတယ်ဆိုရင်ဉာဏ်နဲ့ပရိသတ်ကြီးငရဲကိုသွားခြင်းကြသလားလို့ခွန်ကြီးကထပ်မေးရင်ဘယ်လိုဖြေရမလဲမသွားခြင်းဘူးဆိုလို့ရှိရင်ငရဲရောက်ကြောင်းဖြစ်တဲ့အကျင့်ကိုကျင့်ရမလားမကျင့်ရဘူးလားလို့ထပ်မေးခြင်းဟောဘယ်လိုဖြေမလဲဟင်ဒီလိုဆိုရင်သူတို့ဘာမကောင်းကြောင်းကိုပြောရမလားမပြောရဘူးလားလို့မေးရင်ဟောဘယ်လိုဖြေမလဲမပြောဘဲကနေမလားမနေဘူးလားလို့ထပ်မေးရင်ကဘယ်လိုမျိုးဖြေကြမလဲ။ဖြေပါဗျာ။ဩ။ဟန်ကြတော့ဟုတ်တယ်မလား။အဲ့ဒါပဲ။သီလရဲ့နဲ့မကျင့်ဘူးတဲ့။
အဲ့ဒါဟာသူတော်ကောင်းဟုတ်သလားဟုတ်ဟုတ်သူတော်ကောင်းကြတော့ဘယ်လိုလုပ်သူဘေဒလန်သံဃရိတမိဖြာခုံမြင်ပုံအတွင်းတို့ချစ်ခင်လေးများနှစ်သက်အပ်တော်လီလာကိုစီကိုငါရှိကြကိုနီဖြစ်ပေဘယ်လိုဟုတ်ကဲ့လားလီလာကိုချစ်မြတ်နိုးတဲ့စိတ်ဓာတ်တွေရှိသလားမကျင့်တဲ့ပုဂ္ဂိုလ်မှရှိသလားရှိဘူးတသိကြဖို့ကောင်းတယ်နော်ဒီတော့ဒီကလေးကမုံမတရားဆွဆွဲတဲ့အချက်ကလေးနဲ့ပတ်သက်ပြီးတော့တချို့ခဏခဏတော့ပြောဘူးပါလေဘုန်းကြီးနည်းနည်းလေးနာဘူးထမှအနေနဲ့သတိရလို့ပေါ့နော်ဘုန်းကြီးတို့သာသနာတော်ကဘယ်လိုသာသနာလဲလို့မေးရင်တော့ဘုရားရှင်ကိုဦးဇင်းတို့ကကြီးညိုတယ်ဆိုတာဒီဘက်ကကြည့်ပြီးကြီးညိုတာပါအလောင်းတော်ဘောကဖြစ်ခြင်းခဲ့တဲ့ပါရမီတွေကိုကြည့်ပြီးတော့လည်းကြီးညိုတယ်ဘုရားရက်ကြီးရဲ့စိတ်ဓာတ်ဒီကိုကြည့်ပြီးတော့လည်းကြီးညိုပါတယ်။ငုလိမာနတိဘယ်လိုပုဂ္ဂိုလ်လဲအလုံးသိတယ်လူသာသမားပဲ။လူသာသမားတယောက်သာသနာပေါ်ဝင်ရောက်ပြီးရှင်ပြုတ်ပြီးဆိုရင်လည်းဘုရားလက်မခံဘူးလား။လက်ခံပါတယ်။သာသနာပေါ်ဝင်ရောက်ပြီးရှင်မပြုတ်ရင်ကသူလူသာသမားမှန်းနေသာသနာပေါ်ဝင်ရောက်ပြီးရှင်ပြုတ်တဲ့အချိန်ကကဇက်ပြီးတော့သူတော်ကောင်းဖြစ်သွားပြီးလူတတ်မှုမရှိတော့ဘူး။သူတော်ကောင်းဖြစ်တဲ့အချိန်ကဇက်ပြီးတော့သာသနာတော်မှာဒီလေရှိတဲ့ကျင့်ဝတ်ပရိပတ်တွေကိုဒီနေ့လေးကျအကျဉ်းချုပ်ကိုပေါင်းရအပ်ထုတ်ရင်ဘုရားလက်ခံတာပဲအလားတူပဲအများကြောက်မှုတဲ့အမ္ဗပါဠိဣရိကမ္မရှိဣရိကမ္မတရားကိုတော်လည်းပဲဘုရားရှင်ကသာသနာပေါ်မှာဝင်ရောက်ပြီးရှင်ပြုတ်ဝင်ခွင့်မပေးဘူးလားခွင့်ပေးတယ်သာသနာပေါ်ဝင်ရောက်ပြီးရှင်ပြုတ်ရင်အချိန်ကာလစပြီးသူဣရိကမ္မအလုပ်လုပ်သေးလားမလုပ်တော့သာသနာမှာကျင့်ရမယ်ကျင့်ဝတ်ပရိပတ်တွေကိုသူရိုးရိုးလေးဖြည့်ကျင်တဲ့အတွက်လည်းသူယဟန္တာအဖြစ်တော့ရောက်ရှိမသွားဘူးလားရောက်ရှိတော့ပါလေဘုန်းကြီးမပြောချင်တာလေရွေးရွေးချင်းရှိပါတယ်ဘဝတိုင်းမှာကောင်းမှုမကောင်းမှုနှစ်ခုသံဃာတစ်ချောင်းမှာရှိကြပါလေနော်အာဒီပုဂ္ဂိုလ်ကဒီကိုယ်တော်ကဒီချိန်လုံးကဘယ်လိုကိုယ်တော်ပဲဆိုပြီးအဲ့ဒီမကောင်းတာတွေထိုင်ပြောနေပြောနေတဲ့ပုဂ္ဂိုလ်မှာအဲ့ဒီချိန်ကအကုသိုလ်တရားတိုးပါအာဒီမျိုးသမီးတော့မဟုတ်ဒီတိလချင်းတော့မဟုတ်ဒီယောဂီကတချင်းကဘယ်လိုကောင်းမှပဲဆန်းပြီးပြောနေပြောနေတဲ့ပုဂ္ဂိုလ်မှာအကုသိုလ်တရားမတိုးပါဘူးလားတို့ပါတချင်းကဖြစ်ခဲ့တဲ့ဓာတ်ဒီကလူရင်မဟုတ်ပါဘူးသာသနာပေါ်ဝင်ရောက်ပြီးတရားတွေကိုတကယ်လက်တွေ့ကျင့်နေပြီဆိုရင်ကျင့်တဲ့အချိန်ကာလစပြီးတော့သူတော်ကောင်းကျင့်ဖို့ပြိပတ်ကိုရိုးသေသေဖြစ်ကျင်နေတယ်ဆိုရင်သူ့ကိုကြီးညိုရမှာလို့ဆရာလည်းခွင့်ပြုတယ်လက်ခံတယ်အဲဒီနောက်ကျောင်းနေဖြစ်ပြီးအောင်မေပဲနောက်ကျောင်းဇဟုံးတွေကိုပြန်ပြောင်းပြီးပြောနေခဲ့မယ်ဆိုရင်ပြောနေတဲ့ပုဂ္ဂိုလ်မှလည်းအကုသိုလ်တရားတိုးပါတယ်အချိန်လည်းမကုန်ဘူးလားကုန်ဘယ်လိုကုန်လဲမိမိတကယ်တမ်းဒီချိန်မှာသီလကျင့်စဉ်တွေကိုလက်တွေ့ကျင့်နေမယ်သမာဓိကျင့်စဉ်တွေလက်တွေ့ကျင့်နေမယ်ဝိညာဉ်ကျင့်စဉ်တွေကိုလက်တွေ့ကျင့်နေမယ်ဆိုရင်ထိုချိန်ခါမှာမိမိအကျိုးတရားတွေများစွာတိုးပေါ်ပြီးမလားနိုင်ဘူးလားလာနိုင်တယ်အဲ့ဒီအကျိုးတရားတွေလည်းဆုံးယုတ်ပြည့်စုံမသွားဘူးလားဟုတ်ဒီကောင်းတဲ့အကျိုးတရားဆုံးရပြည့်စုံရုံနဲ့လားဆိုတော့မဟုတ်သေးဘူးမကောင်းတဲ့အကျိုးတွေလည်းမိမိရဲ့တန်တားမှာတပုံကြီးဖြစ်လာနိုင်ဘယ်လိုဖြစ်လာလဲအဲဒီအမ္ဘပါဠိပြန်ကြည့်ပေါ့ဘာဖြစ်လို့သူဣရိသာမဖြစ်ရတယ်လဲဆိုတဲ့အကြောင်းရင်းကိုပြန်ပြီးစမ်းသပ်ကြည့်လိုက်တဲ့အချိန်ခါမှာဘုရားဘုရားရှင်သာသနာတော်အရှင်တို့ကဆိုကြသို့နော်ဘုရားဘုရားရှင်သာသနာတော်ကလက်တန်းရှိတဲ့ကာလဖြစ်ပါတယ်လူတို့တဲ့တန်းအဖြစ်အနည်းသုံးသုံးတန်းလို့ယူဆပါတယ်နော်အဲဒီဘုရားဗျာရှင်ရဲ့သာသနာကတဲ့တန်းရှိတော့တဲ့တန်းသက်တော်ရှိဗျာရှင်တို့ပြဋိဘာသာဏံတော်မူတဲ့အချင်းခါမတတ်တော်များအဖြစ်စီအမှန်မကွဲပဲယူတွန်းယူခဲ့တယ်လို့အတုံးအခဲကြီးဖြစ်ပြီးကြံခဲ့အဲဒီယူတွန်းယူခဲ့လို့အတုံးခဲကြီးဖြစ်နေတဲ့ဒီတတ်တော်မူတော်တွေကိုဒီရည်ကြီးတဆုတင်ထားပြီးတော့ကိုယ်ကိုယ်နေကြပါတယ်အဲဒီဇေတိတော်ကိုဘိက္ခုနီမတွေသွားပြီးတော့ခုမြောင်ကြတော့ကြအဲ့ဒီဘိက္ခုနီမတွေထဲမှာအမ္ဗပါဠိဣရိသာမဖြစ်မဲ့ဘိက္ခုနီမအလောင်းဘိက္ခုနီမလေးတစ်ပါးလဲပါပါတယ်သူရဲ့ရှိကနေပြီးတော့ရဟန္တာဒေဝီမာကြီးတစ်ပါးကဒီရောကိုလက်ရလက်လက်ရရဲ့လှဲ့လေပြီးဖူးမြော်ရင်တဏှာရောက်တော့မအောင်နိုင်တာနဲ့ရှိပြီဒီလိုက်တဲ့အချိန်ကမှပါဇာတဲ့ကနေပြီးတော့ချွဲကန်ကြီးထွက်ပြီးရင်းရင်းမြင့်တော့မှပုံကြသွားတယ်ချွဲကန်ထွက်သွားတာလည်းမသိလိုက်ဘူးရည်ရည်ရည်ရင်တော့မှပုံသွားတာလဲပုံပြီးနေတာလဲမသိလိုက်ပါဘူးသိရင်တော့ရဟန္တာဒေဝီမာကြီးကဒါရှင်းလင်းတော့ပြန်သွားမှာပါမသိလိုက်တဲ့အတွက်သူကရှေ့ခီးဆက်လိုက်တယ်အေးအမ္မပါဠိ
ဒီသာမဖြစ်မဲ့ဘိက္ခုနီမာလေးကအဲ့ဒီနေရာလေးရောက်တော့သူကမပြောလဲဘယ်မိသာမကမြန်ဒီနေရာမှာလာပြီးတော့ဒီဆွေကန်နေလာထွေးသွားရတယ်ဘယ်နှခွန်းပြောလိုက်လဲဒီခွန်းနော်အဲ့ဒီဒီခွန်းကဘလောက်အထိသူ့ဘုံမှာအမတန်ပြင်းထန်တဲ့အကျိုးတွေကိုပေးသွားတယ်မကောင်းကျိုးတွေကိုပေးတယ်ဆိုတော့ကြည့်လိုက်ဘာကြောင့်ဒီလိုမကောင်းညိုပေးရတယ်လဲဆိုတော့ဦးနော်နည်းနည်းလေးစိတ်ရဲ့စမ်းအင်းလေးကိုကိုကြီးနည်းနည်းထပ်ပြောချင်ပါတယ်စိတ်တွေဟာမျက်စိတမိလျှက်တပြက်လို့ခေါ်ဆိုအပ်တယ်အချိန်ကာလအတွင်းမှာအချိန်ကလေးတသိမ့်မကဖြစ်ပြီးပြက်အဲ့ဒီကလေးတသိမ့်မကဖြစ်ပြီးပြက်သွားနေတဲ့စိတ်အစဉ်ကြီးထဲမှာခဏကဗိက္ခုနီမာလေးကသူပြောနေတဲ့အချိန်ခါမှာသူ့စိတ်ထဲကဘယ်လိုဖြစ်နေလဲဒီလိုခြံကန်ထွေးသွားတဲ့ပုဂ္ဂိုလ်အပေါ်မှာကျေနပ်ချက်ရှိတယ်လားမကျေနပ်ချက်ရှိလားမကျေနပ်ဘူးမကျေနပ်တဲ့ဒေါသပြန့်ထန်းနေတဲ့စိတ်အစဉ်တွေကဘယ်လောက်ဖြစ်နေလဲသိကြည့်ရအောင်နော်ဒေါသပြန့်ထန်းနေတဲ့ဒီစိတ်အစဉ်တွေကမျက်စိတမိနေရတဲ့အတွက်မှာအကျဉ်းကလေးသိမ့်တဲ့ချင်းပြီးဖြစ်နေတဲ့အတွက်သူပြောလိုက်တာကဓမီနဲ့ကြမ်းမယ်ဆိုလို့ရှိရင်ကလေးသိမ့်ပေါင်းများစွာဖြစ်မသွားဘူးလားဓမီနဲ့ကြံရုံနဲ့မဟုတ်ဘူးယောဘိနောက်ပိုင်းနဲ့လေသူစိတ်ထဲမှာမကျေနပ်တဲ့ကြီးကတခွားပွားနဲ့ထပ်ပြီးဖြစ်ကောင်းဖြစ်နေပါတယ်။9မိနစ်လောက်ဆက်ဖြစ်ခြင်းလည်းဖြစ်မယ်။10မိနစ်လောက်ဆက်ပြီးဖြစ်ခြင်းလည်းဖြစ်မယ်။တနာကြီးလောက်ဆက်ပြီးဖြစ်ခြင်းလည်းဖြစ်နေမယ်။ဒေါသပြန့်ထန်းနေတဲ့အကုသိုလ်ဇောစိတ်အစင်းကြီးဘလို့အမှုထမ်းသွားတယ်ဆိုတာသဘောပေါက်တယ်။အဲ့ဒီအကုသိုလ်စိတ်ကြီးတွေကအာဘိဝါကမဲ့ဆိုရင်စိတ်တစ်ခုတစ်ခုမှတည်ရှိနေတဲ့စေတနာအကုသိုလ်စေတနာခုဒီမှာတော့ဒေါသပြတ်ထန်းနေတဲ့အကုသိုလ်စေတနာအဲ့ဒီအကုသိုလ်စေတနာတစ်ခုဒီဘဝတစ်ခုကိုပရိသန္တိအကျိုးပေးနိုင်တဲ့စွမ်းအားရှိပြီးတော့ဒေါသပြတ်ထန်းနေတဲ့အကုသိုလ်ဒီဟာအကျိုးပေးခဲ့ရင်ဘယ်မှာအကျိုးပေးမလဲအဓမ္မောနိရိယံနေတိဓမ္မောပပိတိဒုက္ခတိအဓမ္မောအဓမ္မဟုခေါ်ဆိုအပ်တဲ့အကုသိုလ်တရားတိနိရိယံငရဲ့သို့နေတိရောအောင်ပို့ဆောင်တတ်ပေ၏ဘယ်ကိုပို့ဆောင်ပေးမလဲငရဲ့ရောအောင်ပို့ဆောင်ပေးနိုင်တဲ့သောအရှိအစွဆွဲခံရတဲ့မိခုနီမာကြီးပြန်ကြည့်လိုက်တဲ့အချိန်ခါကျတော့သူစွဆွဲတဲ့အတိုင်းဒီရသာမဖြစ်သလားမဖြစ်ပါဘူးနော်ယဟန္တာဟာယဟန္တာပဲပြေသာမအဖြစ်ကြောင်းလဲသွားသေးလားမသွားဘူးဘာမှမဖြစ်ဘူးအဲဆွဆွဲတဲ့ပုဂ္ဂိုလ်ဘာဖြစ်တယ်လဲဒီဘိတ်မှာဥပမာလေးကိုပြထားကြပါလားနော်နေတိုက်နေတဲ့အချိန်ခါဆိုကြပါစို့နေအောက်ကနေလေရင်ဘက်ကိုပြန်ပြီးတော့ဖွဲလေးတစ်ဆုံးလောက်ထုတ်ပြီးတော့ပတ်လိုက်ရင်ဒီဖွဲလောက်ကဘက်ဘက်ပြန်လာတယ်ပတ်တဲ့လူဘက်ပြန်လာတယ်ဒါတစ်ချက်ဥပမာတစ်မျိုးနောက်ဥပမာတစ်မျိုးကတော့မစင်တုံးတုံးရှိတယ်ဆိုကြပါစို့နော်မစင်ကိုကင်ပြီးတော့သူတို့ဘက်ကိုပေါ့ညာကြိုးစားလိုက်တဲ့အခါကိုပေါ့လိုက်တဲ့မစင်သူတို့ဘက်ထိမတိတော့မသေးချဘူးကိုယ့်လက်ကိုတော့အရင်မပေးဘူးလားပေးသွားတယ်အဲ့ဒီမှာအဲ့ဒီဗိက္ခုနီမာလေးကဒီပုံစံတည်းဖြစ်သွားတယ်သူ့လက်အရင်ပေးလိုက်တာပဲမစင်နဲ့ကင်ပြီးတော့ဗိက္ခုနီရဟန္တာထေရီမာကြီးကိုသူကတန့်ပြီးလှမ်းပြီးကင်ပေါ့လိုက်တာဘာဖြစ်တယ်လဲအနည်းသုံးသောင်းတော့ဗိက္ခုနီဘုရားဖြစ်ဖြစ်ကျင်ထားတဲ့သီလတရားဒေဂန်ဤကာလမှာသူ့ကိုကဲတင်းနေတဲ့စွမ်းအားမရှိမရှိတော့ဘယ်ရောက်သွားလဲမရရောက်ငရဲမှာနှစ်သိန်းပေါင်းများစွာတန်ပေါင်းများစွာခံရတယ်ဘွားပေါင်းများစွာခံရတယ်ဘာဖြစ်လို့လဲအကုသိုလ်ကဘုရားပြောခဲ့တဲ့အတိုင်းပဲဒေါသပြတ်ထန်းနေတဲ့အကုသိုလ်သောစေတနာတစ်ခုဒီဘွားတစ်ခုကိုအကျိုးပေးနိုင်တဲ့စွမ်းအင်အပြည့်အဝရှိနေတော့အကုသိုလ်သောတွေကသူ့ရဲ့တန်တမှာမရည်မတွက်နိုင်အောင်ဖြစ်ခဲ့အဲ့ဒီအကုသိုလ်သောအချင်းအင်ဝါတွေမကုံမချင်းငရဲမှာမသိဘူးမဟုတ်ဘူးသိတယ်သိလဲထပ်ဖြစ်တယ်မသိဘဲနဲ့ခံရတာလည်းရှိတယ်သိပြီးတော့ထပ်ဖြစ်တာလည်းရှိအဲအကုသိုလ်ကံလေးကတတော်လေးအချိန်ဝါရော့သွားတဲ့အခါမရဲကလည်းကြွတာလွတ်လာတော့လူကြီးလူလောကရောက်ရှိလာပြီဆိုတဲ့အခါလည်းမဖြစ်တလေဤဒသမပဲဖြစ်ရဤဒသမဘယ်လောက်ဖြစ်တလဲလို့မေးလို့ရှိရင်တော့ဘဝပေါင်း200ကျော်လောက်ဇက်တဲ့ဤဒသမဖြစ်ဖြစ်ရပြောလိုက်တာကဘယ်နှခွန်းလဲတခွန်းပဲစကားတခွန်းဒီဘဝ200လောက်ဒီဇာမဘောရောက်အောင်ပို့ဆောင်ပေးနိုင်တဲ့စွာအားရှိတဲ့ဆိုရင်ဒီစကားမျိုးတွေဒီလက်ရှင်တွေယောဂီတွေဘုန်းကြီးတွေအလုံးမပြောတင်တာမပြောတင်မပြောတင်နော်ဒီနဲ့တို့မှန်နေဖြစ်စီမှန်နေဖြစ်စီပြောတင်သလားမပြောတင်
ေးပြောလိုက်တဲ့အချိန်ကကြတော့အဲ့ဒီမစင်းကဗမာလာပြီးအရင်လူတယ်ကိုယ့်လက်မှာပဲလာပြီးတော့အရင်လူသွားတယ်နော်အဲ့ဒါနောက်ဆုံးရဟန္တာဖြစ်မဲ့ဘုရားရောက်တော့ဆိုကြပါစို့လိင်ဖြူမင်းလေးလိင်ဖြူမင်းသားတွေအလုံးပိုင်နဲ့ဥယျာဉ်အတွင်းတရပင်ခွာကြမှာဘောကနဲ့ဆိုပြီး16နှစ်အရွယ်လေးသွားပြီးတော့ဖြစ်တယ်လှဘာဖြစ်လို့လှလဲအနည်းဆုံးတော့ဘုရားဘုရားရှင်ရဲ့သာသနာတော်မှာတိလကျင့်ခြင်းသမာဓိကျင့်ခြင်းတွေကိုပညာကျင့်ခြင်းတွေကိုကျွတ်ကျန်စင်စင်နဲ့သူကဖြစ်ခြင်းခဲ့ဖြစ်ခြင်းခဲ့တဲ့ဒီတိလကုသိုလ်စေတနာတွေကအကျိုးပေးဖို့ရန်အခါခွင့်တင့်လာတဲ့အချိန်ခါမှာအလွန်ချောမလှပတင့်တယ်နေတဲ့အမျိုးကောင်းသမီးတူတော်ဖြစ်ပါတယ်ဒါပေမဲ့ဒီလိုချောမလှပခြင်းတွေသူ့ရဲ့ဘာဖြစ်ဖို့အကြောင်းတစ်ခုဖြစ်နေလဲဒီရဇာမဖြစ်ဖို့အကြောင်းတစ်ခုဖြစ်သွားတယ်အဲဒါကြောင့်ဘယ်နဲ့လို့ယောဂီတွေလှခြင်းလားမလှခြင်းလားဟမ်စဉ်းစားကြစဉ်းစားကြနော်ဘယ်လိုမြေတောင်မဖြစ်ဖို့အကြောင်းတစ်ခုဖြစ်ရတယ်ဆိုတော့ဝေဒာလီတွေကိုအုပ်ချုပ်နေတဲ့လိင်ရှင်မင်းသားတွေကသူတို့ကခဏအုပ်ချုပ်ရင်းလို့ရှင်းကြတော့ခေါ်ရပေါ့သူတို့ကလက်ကြအရှင်ရှင်လုပ်ကြတယ်ပါဠိမှာအနေနဲ့သူ့ပေါင်းပြီးတော့အုပ်ချုပ်ကြအုပ်ချုပ်ကြတဲ့အချိန်ကကျတော့ဘောကနဲ့ဒီမှာအမျိုးသမီးတယောက်၁၆နှစ်လောက်အရွယ်အလွန်လှလှလှပတင့်တယ်ဆိုအပြင်ဖြစ်ပေါ်လာပြီးဆိုတော့ဝိညာဉ်ဆောင်ကလည်းမနေရဘူးလိင်ဖြူမင်းသားတွေကိုသွားပြီးတော့အကြောင်းကြားရတယ်။အကြောင်းကြားလိုက်တဲ့အချိန်ကမှလိင်ဖြူမင်းသားတွေကရောက်လာပြီ။သူကလည်းလိုချင်တယ်၊ငါကလည်းလိုချင်တယ်။ဘာဖြစ်လို့လဲ။သူကကအကျိုးပေးဖို့ရအခါခွင့်တက်တယ်နော်။ဒါနဲ့လိုချင်တော့ဝိုင်းလိုချင်တဲ့အချိန်ကမှအလက်ကျအရှင်မင်းဖြစ်တဲ့ပုဂ္ဂိုလ်ကသူအလက်ကျနေတော့မှပေါ်လာတဲ့အတွက်သူပိုင်လိုက်ပါတယ်။တရားရုံးမှာညင်းရတယ်။ညာနေတဲ့လိင်ဖြူမင်းသားတွေကလည်းအကျိုးမပေးဘူးဒီဥယျာဉ်ဟာရှင်မြင်တူတဲ့ဘိုင်းနဲ့ဥယျာဉ်လည်းမဟုတ်ဘူးလိင်သူမင်းသားအလုံးဘိုင်းနဲ့ဥယျာဉ်ဖြစ်တဲ့အဲ့ဒါလိင်သူမင်းသားအလုံးရလိုက်တယ်အချင်းချင်းစကားများလိုက်ကြတာနောက်ဆုံးတရားသူကြီးတွေကလည်းအချင်းမပေးနိုင်တဲ့အတွက်အများပိုင်းကြီးဆိုပြီးဆုံးဖြတ်ချက်ချပေးလိုက်ရဒီသာမဘုရားမရောက်ဘူးလားရောက်တယ်ဘာဖြစ်လို့ရောက်ရမလဲလို့မေးရင်တရားသူကြီးတွေဆုံးဖြတ်ပေးလို့ရောက်တာမဟုတ်ဘူးအဓိကအကြောင်းရင်းကိုပြန်ဆက်ဖြစ်ကြည့်လိုက်တဲ့အချင်းခါမှာပါလေသူအကုသိုလ်ကံလေသူအကုသိုလ်ကံလေးကဒီဘဝမရောက်ရောက်အောင်တွန်းပြီးတော့ပို့နေတာအဲ့ဒီဘဝမှာယဟန္တာဖြစ်သွားလို့အကိယယဟန္တာမဖြစ်သေးဘူးနောက်ထပ်ဘဝဆိုတာရှိနေအောင်မယ်ဆိုရင်တော့နောက်ထပ်ဒီရဇာမဖြစ်မဲ့ဘဝတွေရည်တတ်နိုင်မလားရည်တတ်နိုင်ဘူးဘာဖြစ်လို့လဲအကုသိုလ်ဇောတစ်ခုဇောစေတနာတစ်ခုကတခုသောဘဝကိုအကျိုးပေးနိုင်တဲ့အတွက်ရှိနေတဲ့အတွက်အကုသိုလ်ဇောစေတနာတွေကအကျိုးရောဆိုဖြစ်ခဲ့ပြီးဖြစ်တော့နောက်တဲ့အကျိုးပေးမဲ့ဘဝကြီးဉာဏ်ရှိနေသေးတယ်ဒါကဘုရားကုံသွားလို့တာနော်ဘာဖြစ်လဲဒီဘုရားကုံရတယ်လို့ပြန်ပြီးစမ်းသပ်ကြည့်လိုက်တော့လေဘုရားဗျာရှင်သာသနာတော်တွေမှသူကမန္တရဝဇင်းဒုက္ခမှလွတ်မြောက်ကြောင်းဖြစ်နေတဲ့သီလကျင့်ခြင်းတွေကိုတကယ်လက်တွေ့ကြီးကြီးစင်းစင်းနဲ့အနှစ်3000လောက်ကျင့်ခဲ့တယ်သမာဓိကျင့်ခြင်းတွေကိုလည်းထပ်တအားသလောက်ကျင့်ခဲ့ပညာကျင့်ခြင်းတွေကိုလည်းတအားသလောက်ကျင့်ခဲ့ပါတယ်သို့တော့သူကျင့်ခဲ့တဲ့ဒီသီလကျင့်ခြင်း၊သမာဓိကျင့်ခြင်း၊ပညာကျင့်ခြင်းတွေကဒီကဏ္ဍကာလမှာသူ့ကိုကဲတင်နှိမ့်နေစွန့်ရင်မရှိပဲ။ယန္နာဘိက္ခုနီမထေရီတစ်ပါးအပေါ်၌ပြန်မမိခဲ့တဲ့ဒီအကုသိုလ်ဝစီပေဒကံကဒီကဏ္ဍကာလမှာအကျိုးပေးပုံရအခါခွင့်တင်လာ။အခါခွင့်တင်လိုက်တဲ့အတွက်အရင်အကျိုးပေးလိုက်တဲ့အတွက်မကောင်းတဲ့ပုံကအရင်ရောက်သွားနော်။ဒါကြောင့်ဦးဇင်းတို့ဒီသူတို့မှာကမဟုတ်မတရားဆွဆွခြင်းဆိုတဲ့ဒီမှုတော်ဝါဒလုပ်ငန်းတစ်ခုကိုသူတို့ကမှန်ရင်ကြောင်းကျင်တဲ့လားမကြောင်းကျင်တဲ့ဘူးလားကျန်ကျင်လေလက်နှလုံးလောက်ရှိတဲ့ဒီပဇာဖေးကိုပိတ်ထားတာကောင်းသလားဖွင့်ထားတာကောင်းသလားဘုန်းကြီးကတော့လောကနီတိမှာငငယ်တော့ကဖတ်ခဲ့ဘူးတယ်ဘုရားရှင်ကယောဂီကလေးလေးတွေကိုတောင်းဘုန်းကြီးပြောလည်းမိပါလေတယ်ဒန်တန်တသိန်းတိဟမ်ဘောဖြစ်ပြတယ်ဘယ်ပုဂ္ဂိုလ်တွေသွားဖြစ်ပြတယ်လို့ကလေးတွေကိုဘုန်းကြီးကမေးကြည့်တယ်နော်ဘုန်းကြီးတို့ငယ်ငယ်ကလောကနိတိတွေမှာတော့ခွေးတွေဟာတကောင်နဲ့တကောင်မြင်ပြီးဆိုလို့ရှိရင်ဘာလုပ်လဲသွားဖြစ်ပြတယ်အဲ့ဒါကြောင့်မြင်းတို့ကတယောက်နဲ့တယောက်မြင်ရင်သွားဖြစ်ပြမလားမပြဘူးလားလို့ဘုန်းကြီးကသူတို့ကိုမေးကြည့်ဘယ်နေလို့ဒီကကြီးတွေဒီမကြီးတွေသွားဖြစ်ပြတာကောင်းလားမကောင်းလားကောင်းတယ်ဟန်ကြပြီနော်ကောင်းတဲ့ဘက်ကလည်းကောင်းပါတယ်မကောင်းတဲ့ဘက်ကလည်းမကောင်းဘူး
ကောင်းတဲ့ဘက်ကကောင်းတယ်ဆိုတော့ကဒုဘောဘဒုဂាយကမေတ္တာဖြင့်ဝတိကမေတ္တာဖြင့်မနောကမေတ္တာဖြင့်ဒုကိုသူချစ်ခင်ကြည်လို့လေးစားမျက်နှာလေးနဲ့မျက်လုံးလေးနဲ့ကြည့်ပြီးပြောကြဆိုကြတယ်ဆိုရင်တော့ကောင်းပါတယ်နော်ဒုဘောဘဒုမကျင်နဲ့ချက်တဲ့တပုံကြီးလျှို့ဝဲထားပြီးတော့ရင်ဝဲပိုက်ထွေးပြီးတော့မှသွားဖြီးသွားရင်ကိုဖျက်ပြမယ်တော့ဟုတ်သွားပေါ်ပြကြမယ်တော့ဟုတ်ပဲလက်လှုပ်ကြမယ်ဆိုရင်တော့ကောင်းပါမလားမကောင်းမကောင်းနော်ဒါတတိရှိကြတော့သို့သော်လူလောကကတော်တော်ခက်တယ်ဖြစ်တဲ့ဆိုတော့ကဦးဇင်ဟိုတနည်းကလည်းသာမီးရင်းနဲ့ဒီကြောင်းလေးသိကြလို့ပြောမိပါတယ်လူရဲ့သဘာဝလူရဲ့စိတ်ထားကတစ်ဖက်သားအပေါ်မှာအကောင်းနဲ့အဆိုးဆိုရင်အကောင်းကိုမြင်ခဲ့တယ်အဆိုးကိုမြင်လွဲတဲ့သဘောရှိအဲ့ဒီထဲမှာနမူနာလေးတစ်ခုကတော့ပြိဿဝတိငါဦးနဲ့ဦးဇင်တို့ဘုရားအလောင်းတော်ကဘုရားအလောင်းတော်ကဒုက္ခရသရိယာဆောင်းနေကြအောင်ရှင်းပါတယ်နော်မြင်စားနိုင်ရင်ကြောကိုသွားတည်တယ်ကြောစားနိုင်ရင်ရင်ကိုသွားတည်တခါတည်းဟန်တလက်ဖက်မြတ်တော့တလက်ခုမြတ်တော့ပဲပြုတ်ကြီးလေးလောက်ပဲတောက်ပြီးတော့ကျင့်အစာအဟာရကိုလုံးလုံးဖြတ်တော့ပြီးကျင့်ဖို့အတိကြိုးစားပါလေလက်လေးကနေပြီးတော့ပြောကြတယ်သင်အစာအဟာရလုံးလုံးဖြတ်တော့ပြီးကျင့်တယ်ဆိုရင်သင်ရဲ့မွေးရင်းပေါက်တွေကနေပြီးတော့တို့အဟာရတွေနာဩဇာတွေတွဲမှာပဲအဲဒီခါမှာသင်ကအစာအဟာရဖြတ်တော့ပြီးကျင့်တယ်လို့ပြောရင်တင်မှုသားဖြစ်သွားမှာပဲစသည်ဖြင့်ဒီလိုပြောတော့အဲ့ဒီမှုတော်ဝါဒကြောက်လို့သူကဒီလက်ဖက်မြန်တော့ဘဲပြုတ်ကြီးလေးလောက်ကလေးတောက်ပြီးတော့အဲ့မှာတရားကျင့်တာနော်နောက်ဆုံးမှောက်ရလဲတဲ့လက်မှုကြီးလဲတဲ့ဒီလောက်အထိသူကပြင်းပြင်းထန်ထန်ကျင့်ခဲ့လို့ဒီလိုကျင့်တော့လဲ၆နှစ်တိုင်တိုင်ကျင့်ပြီမဲ့လို့မကွနိဗ္ဗာန်မရတော့စဉ်းစားကြည့်ငါဒီနိလန်းဖြစ်ဒုက္ခဖြင့်ဒုက္ခဒုက္ခကိုယဉ်ထိပ်ပြီးတော့ဒုက္ခကိုရအောင်ရှားဖွေလို့တော့ငါတော့မရနိုင်တော့ဘူးဒါကြောင့်ဒီဒုက္ခရစရိယာကျင့်ခြင်းကိုငါစွန့်လို့ပြီးတော့တခြားကျင့်စဉ်တစ်ခုကြောင်းမှတော်တော့မယ်ဆိုပြီးတော့အဲ့မှာအာဟာရပြန်ပြီးတော့မှီဝဲပါတယ်အာဟာရလေးပြန်မှီဝဲလိုက်တာနဲ့ဒီပြိုင်တဲ့ထဲပိစ္ဆဝကိငါဥတို့ကဘာပြောလဲဒါပဲဒါပဲနော်အဲ့ဒီပိစ္ဆဝကိငါဥကဘုရားဆုံးလေးနည်းနည်းတော့ပြန်ပြီးရှားဖွေစားတာလေးတစ်ခုအကြောင်းခံပြီးတော့ဗဒာနာဝိဗ္ဗန္တာကမ္မထံလူွက်ကြီးဟောဘယ်လိုပြောပါ့မလဲကမ္မထလူတွေကြီးဖြစ်တယ်တဲ့ပစ္စည်းလေးပါပေါများဖို့ရန်အတွက်ကြင့်နေတဲ့ပုဂ္ဂိုလ်သာဖြစ်တယ်ဒီပုဂ္ဂိုလ်ကတော့အလိုမရှိဘူးဟောရှိချင်းဖြစ်သုံးလေးနည်းနည်းစမ်းမိတာလေအဲ့တော့မတရားရတဲ့သုံးလေမဟုတ်ပါဘူးသူတော်မရှိမှတရားတော်နိလန့်ဖြစ်တော့သုံးခံပြီးရဖို့လို့ကြားဖွေးလို့ရရှိတဲ့သုံးလေးမိမိခန္ဓာကိုယ်မျက်တာရဲ့အတွက်ကလေးနည်းနည်းလေးစမ်းမိတာပဲစမ်းမိတာလေးကိုပဲသူတို့ကအဲ့လိုကမ္မထလူတွေကြီးပဲဒီစည်းလေးပါပေါများဖို့ရန်အတွက်ကြင့်နေတဲ့ပုဂ္ဂိုလ်ကြီးပဲဒီပုဂ္ဂိုလ်ကတို့မရှိကနိုင်တော့ဘူးဆိုတော့အကုန်လုံးဆုံးဖောက်ပြီးဆက်သွားကြတယ်။ဘုရဝေလာတော့ကနေပြီးတော့ဟိုဗာရဏဒီပြီးဣတိပရဏအမိရတဲ့မိဂရာအောင်တော့ဆက်သွားကြတယ်။အဲ့ဒီမှာကြည့်ပေါ့မြတ်စွာဘုရားဘယ်လိုမကောင်းမှုပြုတာဟုတ်ကလားမဟုတ်ပါဘူးနော်။သုံးလေးနည်းနည်းသွားစမ်းမိတာ။သုံးလေးနည်းနည်းစတာကလည်းမတရားတဲ့သုံးလေးဟုတ်ကလားမဟုတ်ပါဘူး။တရားတော်နီးလန့်ဖြင့်ရှားဖွေရရှိတဲ့သုံးလေးပဲ။အဲ့ဒီဆုံးလေးနည်းနည်းစားရလိမ့်တော့မှအကောင်းမြင်တဲ့ပုံကိုရှိသလားမရှိဘူးလောကီသိတဲ့ပုံကောင်းနော်ဒါကြောင့်ယောဂီတွေကိုဘုန်းကြီးကဒီစကားပြောနေတာကတစ်ဖက်သားအပေါ်မှာအဆိုးမမြင်စေခြင်းလို့အကောင်းကိုပဲမြင်စေခြင်းနဲ့စိတ်ထားဖြင့်ဘုန်းကြီးပြောနေတာပါအကောင်းမြင်လိုက်တဲ့အတွက်ဘာထူးလဲကုသိုလ်တရားတွေတို့ပါအဲ့ဒီကုသိုလ်တရားတွေကနိဗ္ဗာန်အတိပို့ဆောင်နိုင်တဲ့စွန့်ရင်ရှိပါနော်ခုဘုန်းကြီးပြောနေတာမဟာကုသိုလ်တက်ကအစိပ်ပိုင်းလေးတစ်ခုပဲရှိပါသေးတယ်ဒီတော့ကဲမှုတော်ဘာတာပြီးပြီးထားလိုက်တော့နောက်တစ်ခုယောဂီအလုံးလိုက်နာရမယ့်သီလတစ်ခုကပါလေပိသုလဝါစာအလုံးကြားဘူးတဲ့စကားပါဂုံးတိုက်တယ်ဂုံးတိုက်တယ်ဆိုတော့ကပါလေဆိုတော့တချို့ရှေ့စရုံးကြီးဘာသာပြန်နာကတော့သူတို့ဘာရဲ့ကြောက်ကုန်းကိုနောက်ကနေခဲစားတယ်ဘာပြောရလဲနောက်ကွယ်မှာမတရားပြောတယ်သူတို့ကအတင်းပြောအများစကားဟိုပို့လိုက်ဟိုစကားဒီပို့လိုက်ဟိုပုဂ္ဂိုလ်နဲ့ဒီပုဂ္ဂိုလ်စိတ်ဓာတ်ပွင့်ပြသွားအောင်သုံးမဟုတ်ရှင်းခင်မြန်လို့နေတဲ့မေတ္တာတည်းပြပြသွားအောင်ဖြစ်လို့တဲ့အပြောအဆိုအပြုအမူတစ်ခုဖြစ်ပါတယ်အဲ့ဒီမိသူနာဝါစာစကားကိုသူတို့ကောင်းမှန်ရင်ပြောရမလားမပြောရဘူးလားမပြောရဘူးယောဂီမှန်ရင်ကောပြောရမလားမပြောရဘူးလားမပြောဒါဖြင့်ဒီနေ့တရားနာတဲ့ပုဂ္ဂိုလ်တွေမပြောခင်ရှောင်းနိုင်မလားမရှောင်းနိုင်ဘူးလားလို့မေးရင်ဘယ်လိုဖြေမလဲ။ဟမ်ရှောင်းနိုင်ပါတယ်ဆိုရင်ရှောင်းရတယ်လို့ထပ်မေးရင်ဘယ်လိုဖြေမလဲ
မကြောက်ဘူးလေဟောဒါပေမဲ့အကြောင်းပြောကြတယ်လားမပြောကြဘူးလားလို့မေးရင်ဘယ်လိုကြည့်မလဲပြောနေတယ်ပြောနေလို့ရှိရင်တော်ကောင်းဟုတ်တယ်လားမဟုတ်ဘူးလားလို့ဘုန်းကြီးကထပ်မေးရင်ကိုဘယ်လိုကြည့်မလဲဟုတ်ပါဘူးဟောဒါမြင့်ဒီထဏဘုကလာတာသူတော်ကောင်းမဟုတ်ဘူးလာတာလားဟုတ်ဘူးလာတာလားလို့မေးရင်ကိုဘယ်လိုပြင်မလဲသူတော်ကောင်းဟုတ်ဘူးဆိုလို့ရှိရင်ကြောက်ရမလားမကြောက်ပါဘူးလားကြောက်ပါမှာပါအဲ့ဒါပဲနော်သူတော်ကောင်းဆိုတာကသူ့ဘေးတလားနော်သူ့ဘေးတလားသံမရိတာမိဖြာခုံမင်ပုံအတွင်းတို့ချစ်ခင်လေးများနှစ်သက်အပ်တော်သီလကိုယ်စီကိုယ်ခန့်ရှိကြကုန်ဤဖြစ်ပေဘယ်လိုကောင်းလဲသံမရိတာရိမိဖုရားကိုခုံမြင်ပြီးချစ်ခင်မြန်တို့တို့သတော်ကောင်းသုဒ္ဓံကမိမိရဲ့သီလကိုချစ်မြန်နိုးတဲ့စိတ်ဓာတ်ရှိရမယ်။အဲ့ဒီချစ်မြန်နိုးတဲ့သီလကိုချစ်မြန်နိုးတဲ့စိတ်ဓာတ်မရှိခဲ့ရင်လည်းသတော်ကောင်းဟုတ်သလား။မဟုတ်ဘူး။သတော်ကောင်းမဟုတ်ရင်လည်းသတော်ဘာပဲလူနေတဲ့အလှူလေးကိုခိုင်းကြမလား။အဲ့ဒါနည်းနည်းစဉ်းစားနော်။ဘုန်းကြီးတို့ယရဏသုဒ္ဓံကကာထာလေးပဲဘုန်းကြီးနည်းနည်းရွတ်ပြပါနော်။ယေဘုဂလအထာတတံပတ္တသတ္တာရိဧတာနိယုဂာနိဟွန်တိတေတတိနေယဒုက္ခတာတသဝကဧတေသုဒိဏာနိမဟာဖလာနိဣဒံမိတံဧရတနာပဏိတံဧတေနသစ္ဆေနာသုတိဟောတုပတံပါရမီယံကျုသမ္မာထုတိကျေစုကုန်ကြည်မာဖျားဆရှိတော်သူတော်စင်ပုဂ္ဂိုလ်အများတို့သည်ပဏ္ဏထာလွန်စွာထထကြီးမွန်တော်မူအကုန်သောယေဘုဂလအရှင်ပုထုဇဉ်အနွယ်ကိန့်ကွယ်ကုန်ပြအရိယာပုဂ္ဂိုလ်များတို့သည်အထာရှိရောက်တို့သည်ဟွန်တိဖြစ်ကြလေကုန်၏ဣဒာနိတို့ပုထုဇဉ်အနွယ်ကိန့်ကွယ်ကုန်ပြအရိယာပုဂ္ဂိုလ်များတို့သည်သတ္တရိယောဂာနိမဖို့၌ရဇန်သောအဖြစ်အစုံ၄ပါးတို့သည်ဟွန်တိဖြစ်ကြလေကုန်၏ဒုက္ခဒါသာသုံးပုံကြောင့်ဟိဖျားရှင်ကိုရောမြတ်ကြီးဤသာဝကတိပြင်သာဝကအစီဖြစ်တော်မူကြကုန်သောဒီပုဂ္ဂလသောပုတ္တဇဉ်အနွယ်ကင်းခွဲကုန်ပြအရိယာပုဂ္ဂိုလ်များတို့သည်ဒက်တိနေယကန္တိအကျိုးဤကိုမျောတန်အလှကအလှငါဟုသမျှကိုဆွေယူပိုင်သခိုင်တော်မူတတ်ကြပေကုန်၏ဘလူပုဂ္ဂိုလ်တွေလဲအရိယာတော်ကောင်းတွေအဲအရိယာတော်ကောင်းတွေဖျားရှင်ရဲ့တိသသာဝကဖြစ်တဲ့အရိယာတော်ကောင်းကြီးအဲ့မှာနှစ်မျိုးရှိပါတယ်အတုတပြင်းတဲ့အရိယာတော်ကောင်းကြီးကိုတိုက်ရဟောတယ်တဏီကတော့နောက်တဏီအထက်ကရကဖွင့်တာတော့အရိယာဖြစ်တော်မူသောဘုရားရှင်တိသသာဝကတွေကိုလည်းအရိယာသာဝကလို့ခေါ်ပါတယ်ဆိုပြီးဒီလိုလည်းဖွင့်ထားပါတယ်နော်ဟုတ်ဒီတော့အရိယာဖြစ်နေတဲ့တော်ကောင်းမှန်ရင်တော့အရိယာတော်ကောင်းလို့ခေါ်တယ်အရိယာသာဝကလို့ခေါ်တယ်အရိယာမဖြစ်သေးတဲ့တော်ကောင်းဖြစ်ခဲ့ရင်တော့အရိယာဖြစ်တော်မူသောဘုရားရှင်တိသသာဝကလို့ခေါ်ပါတယ်နော်အဲ့ဒီပုဂ္ဂိုလ်တွေဟာဘယ်လိုဘာကိုအလှူခံနိုင်တယ်လဲ။ဒေခိနေယကံနဲ့အကျိုးကြီးကိုမျှော်တာအလှူကောင်းအလှူမှန်ဟုတ်တဲ့အမြတ်ကိုဆွယူပိုင်သာခံရတော်မူတိုက်ကြပေကုန်၏။ဂံကံရဲ့အကျိုးကိုမျှော်လင့်တောင့်တပြီးလှူဒန်းနေတဲ့အလှူမှန်တဲ့အမြတ်ကိုဒေခိနေယဒေခိနလို့ခေါ်ကြတယ်မြတ်တော်အလှူတွေပဲ။အဲ့ဒီလိုမွန်မြတ်တော်အလှူကိုခံယူတတ်တဲ့ပုဂ္ဂိုလ်တွေဆိုတာဘယ်လိုပုဂ္ဂိုလ်တွေလဲ။အရိယာသူတော်ကောင်းကြီးဖြစ်ကြပါလေ။သို့မဟုတ်အရိယာဖြစ်တော်မူသောဘုရားရှင်ရဲ့တပည့်သာဝကကြီးဖြစ်ကြပါလေ။ဘုရားရှင်ရဲ့တပည့်သာဝကမှန်ခဲ့ရင်ဘာဖြစ်ရမလဲ။ဘုရားရှင်သတ်မှတ်ထားတဲ့သီလကျင့်စဉ်တွေကိုတကယ်ကျင့်နေတဲ့သူတော်ကောင်းဖြစ်ရမယ်။သမာဓိကျင့်စဉ်ကိုတကယ်ကျင့်နေတဲ့သူတော်ကောင်းဖြစ်ရမယ်။ဉာဏ်ဉာဏ်ကျင့်စဉ်တွေကိုတကယ်လက်တွေ့ကျင့်နေတဲ့သူတော်ကောင်းကြီးဖြစ်ရမယ်။သီလကျင့်စဉ်ကိုတကယ်ကျင့်ပါတယ်လို့အမိခံတယ်။သမာဓိကျင့်စဉ်ကိုတကယ်ကျင့်ပါတယ်လို့အမိခံတယ်။ပညာကျင့်စဉ်ကိုတကယ်ကျင့်ပါတယ်လို့အမိခံတယ်။ဒါပြင်းနဲ့သီလပိုင်းကြည့်လိုက်တော့လေသူများအကြောင်းမပြောဘဲမနေနိုင်နဲ့။တကယ်ကျင့်တဲ့ပုဂ္ဂိုလ်ဟုတ်သလား?မဟုတ်ဘူး။အမိသာခံတယ်တကယ်ကျင့်တဲ့ပုဂ္ဂိုလ်ဟုတ်သလား?မဟုတ်ပြန်ဘူး။နောက်တစ်ခုပရုဒ္ဒဝါစာကျမ်းနဲ့တကားကြီးပြောတယ်။ပိဋုနဝါစာပင်ချင်းနဲ့တကားကြီးပြောတယ်။ဒါကလုံးကြီးရင်လည်းတွတ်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 ပြောဟုတ်တယ်မလားအဲခင်ကြီးနေလေးပြောတယ်အာလူလေးပြောတယ်ငြိုတိလေးပြောတယ်အဲ့ဒီတပည့်တွေဒီဘုံကြီးကုန်ပါသွားဟုတ်တယ်မလားအဲ့ဒီလိုအကုန်လုံးကြောက်ပြီးပြောနေတာတွေပြောနေတော့သူကတန်ဖတ်ပလပမဖြစ်ဘူးလားဖြစ်တယ်တော့ဖြစ်နေမယ်လို့ဘုံကြီးယူဆပါတယ်ဖြစ်တယ်တော့ဖြစ်နေတဲ့အခါကျတော့ဒီကကိုချင်းမြနိုးတဲ့စင်းနဲ့မှအဲ့ဒီလိုပုံကိုယ်တွေပါနေပါမလား
မပန်နိုင်ဘူးသတိထားကြဘယ်လိုပုဂ္ဂိုလ်တွေလဲဘုရားပြောနေတဲ့ပုဂ္ဂိုလ်တွေခုံတိုက်နေတဲ့ပုဂ္ဂိုလ်တွေကျမ်းတန်းတဲ့စကားတွေပြောနေတဲ့ပုဂ္ဂိုလ်တွေပိန်ပြင်းတဲ့စကားတွေပြောနေတဲ့ပုဂ္ဂိုလ်တွေနော်အဲ့တော့ဒီစကားဟုတ်ဖို့လေဟောစကားဒီဖို့လေအခုလိုအများနဲ့စုပေါင်းနေတဲ့အချိန်ကမှသူများအကြောင်းမကောင်းကြောင်းတွေပြောရုံနဲ့မရဘူး။ရားတဲ့ပုဂ္ဂိုလ်လည်းဒီစကားဟုတ်သွားဖို့ဟောစကားဒီလာဖို့ဒီစကားဟုတ်သွားဖို့ဆိုတော့ပြဿနာကြီးပေါ်ပြီးရှုပ်ထွေးမလာဘူးလား။ရှုပ်ထွေးလို့ရှိရင်စိတ်ချမ်းသာဖို့ဖြစ်မလားစိတ်ဆင်းရဲမှုဖြစ်မလား။အဲ့ဒီစိတ်ဆင်းရဲမှုကိုဘုန်းကြီးကလောက်ထားလားပြောတဲ့လူတွေကလောက်ထားလား။ဒီလိုဆိုရင်ဒီကြောင်းကမကောင်းတာလားဘသူကမကောင်းတာဟမ်ပြောတယ်ဟာဒီကြောင့်ကမကောင်းဘူးဆိုလို့ရှိရင်အဲ့ဒါမှတ်တယ်လည်းမခက်ဘူးလားကြောင်းကဘာမှမလုပ်တော့ဘူးနော်ဒီကြောင့်ကမကောင်းဘူးဒီကြောင့်ကမကောင်းဘူးဒီလိုစွဆွဲဖို့ညာအဲ့တည်းတော်မလားမတော်ဘူးဒါကြောင့်ဟုတ်တယ်မလားနည်းနည်းလေးသတိရှိဖို့တော့တို့တယ်ခုလိုအများနဲ့သူကနေထိုင်တဲ့အချိန်ခါလေးတွေမှာဘုရားရှင်ချက်မှတ်ပေးတဲ့ဒီသီလကျင့်ပရိပတ်ကလေးတွေဟာကုသိုလ်တရားတွေတို့ဘာကြီးအတွက်လုံးစွာကျေးဇူးမများဘူးလားများနေတယ်ဘယ်လိုများလဲတဝအကြောင်းတဝမကောင်းကြောင်းတဝကမပြောဘူးဒီသီလကျင့်ဟောပရိပတ်ကိုယုံကြည်စွာထင်းထင်းစောင့်ရှောက်တယ်တဝကိုအကြောင်းပြုပြီးတဝမှာစင်ကျင်းမှုဆိုတဲ့အကုသိုလ်တရားတွေဖြစ်အောင်မလားမဖြစ်တော့တဝကိုအကြောင်းပြုပြီးတဝမှာစင်ကျင်းမှုဆိုတဲ့အကုသိုလ်တရားတွေမဖြစ်တဲ့အတွက်တဝနဲ့တဝမြင်လိုက်ရင်ကုသိုလ်တရားကတို့ပါမလားအကုသိုလ်တရားကတို့ပါမလားကုသိုလ်တရားတွေတို့ပါတော့ကုသိုလ်တရားတွေတို့ပါတာကောင်းသလားအကုသိုလ်တရားတွေတို့ပါတာကောင်းသလားလို့မေးရင်ကဘယ်လိုဖြစ်မလဲကုသိုလ်တရားတွေတို့ပါတာကောင်းတယ်ဒါကြောင့်ဘုရားပြောကျင်နေတဲ့စိတ်ဓာတ်လေးကိုမပြောဘူးဆိုကြောင်းကျင်လိုက်ရင်ကြောင်းကျင်နေတဲ့ဒီကုသိုလ်ကပြောကျင်တဲ့အကုသိုလ်ကိုတရင်ကအဖြစ်မပယ်တတ်ဘူးလားပယ်လိုက်ပြီးသူနာဝါစာခုံးတိုက်တဲ့စကားဘယ်လိုပါမကောင်းကြောင်းပြောတဲ့စကားနော်အဲ့တော့ဒီဂုံတိုင်းတဲ့စကားကိုမပြောဘူးရှောင်ကျင်မယ်လို့စိတ်ဆုံးခဲ့ချက်ချပြီးရှောင်ကျင်လိုက်ခဲ့ရင်ရှောင်ကျင်နေတဲ့ဒီကုသိုလ်စေတနာကပြောကျင်နေတဲ့အကုသိုလ်စေတနာလေးကိုပယ်တတ်နိုင်တယ်ဆိုတာမရှိဘူးလားရှိသွားတယ်။ဉာဏ်နဲ့တဲ့စကားကိုမပြောဘူးရှောင်ကျင်ပါမယ်လို့ဆုံးဖြတ်ချက်ချပြီးရှောင်ကျင်လိုက်ပြီဆိုလို့ရှိရင်လေအဲ့ဒီပုဂ္ဂိုလ်ကအဲ့ဒီပုဂ္ဂိုလ်ရဲ့ရှောင်ကျင်ကြောင့်ဖြစ်တဲ့ဒီကုသိုလ်စေတနာကြီးကဉာဏ်နဲ့တဲ့စကားကိုပြောကျင်နေတဲ့အကုသိုလ်တရားတွေကိုတရင်ကအဖြစ်ပယ်တတ်နိုင်တဲ့စွာရီပေါ်မလာဘူးလားပေါ်လာတယ်ဒါကကုသိုလ်ကအကုသိုလ်ကိုပယ်တတ်နိုင်တဲ့စွာတရင်ကပယ်တဲ့အပိုင်းလေးနော်ဒီအဲ့ဒီကနေ့ချင်းတစင်းပြလိုက်တော့ဘုရားကပိန့်ဖြင်းတဲ့စကားဒီကိုမပြောဘူးရှောင်ကျင်တယ်ရှောင်ကျင်ရောက်ဖြစ်တဲ့ဒီကုသိုလ်စေတနာကလည်းပြောကျင်နေတဲ့အကုသိုလ်စေတနာတွေကိုပယ်တတ်နိုင်တဲ့စွာမရှိဘူးလားရှိလားကုသိုလ်နဲ့အကုသိုလ်ကိုပယ်နိုင်တဲ့စွာအချင်းဒီအကုသိုလ်ကလည်းငရဲကိုပုတ်နိုင်တဲ့စွာအရှိနေတော့မရေကိုမရောက်ချင်ဘူးဆိုလို့ရှိရင်ဒီအကုသိုလ်တွေကိုမိမိတို့ကဒီသီလကျင့်စဉ်ကျင့်ဖို့ပฏิပါဖြင့်ပယ်ရှားဖို့မလိုဘူးလားလိုအပ်တယ်ဒါကမဟာကုသိုလ်ကဒီရင်ကအဖြစ်အကုသိုလ်ကိုပယ်နိုင်ပုံကိုသဘောပေါက်အောင်ပြောတာပါနော်ပယ်လိုက်ချင်းကြောင့်လည်းမိမိတို့မှာအကျိုးမရှိဘူးလားရှိပါတယ်မရေရောက်ရမယ်ဆိုတဲ့အကျိုးတရားတွေမိမိတို့ရဲ့တန်တမ်းမှဆုတ်ယုတ်မသွားဘူးလားဆုတ်ယုတ်သွားတယ်ကြောင်းကျင်လိုက်တဲ့အတွက်ကြောင်းကျင်ရောက်ဖြစ်တဲ့ကုသိုလ်စေတနာတွေတိုးပါလာပြီတို့ဘာလဲဒီကုသိုလ်တရားဒီကကိုသုခတိဘုံဘွားကိုရောက်အောင်ပို့ဆောင်ပေးနေတယ်ဆိုတာမရှိဘူးလားရှိတယ်ဒါလောက်တင်လားဆိုတော့မကလေးပါဘူးနော်ဒါကလီလာညင့်ခြင်းပိုင်းဒီလောက်ပြောရင်တော့အရင်အရင်ပြောရင်တော့နားလေလောက်ပါလေကဲတမာရီပဲကြည့်ရောအာနာပါနဝင်လေးထွက်လေးချုပ်ပြီးကျွလိုက်တဲ့အချိန်ကမှစိတ်ကလေးကညင်လာပြီးတဏှာကြီးလောက်ညင်ပြီးဆိုလို့ရှိရင်တဏှာကြီးအတွင်းမှခန္ဓာဒေါသမောဟဆိုတဲ့ကြည်ရတာတွေဖြစ်သေးလားမဖြစ်ဒီလိုဆိုရင်တဏှာကြီးလို့စိတ်ငြိမ်နေတဲ့ဒီသမထအလေးသမာဓိစွမ်းအားကတဏှာကြီးလို့ရာဂတောတ္တမောဟဒီကိုပယ်ရှားနိုင်တဲ့စွမ်းအားမရှိဘူးလားရှိလားလေအေးရှိတဲ့ဆင့်တက်လိုက်ရောအနာဘာနဲ့နမိတ်ကလေးကပေါ်လာပြီနမိတ်ကလေးပေါ်လာပြီဆိုလို့ချင်းဒီနမိတ်ပေါ်မှာစိတ်ကလေးညံကတ်လိုက်ကတ်လို့လည်းရပြီဆိုကြတော့ပထမနမိတ်ကလေးကမိကိုရောမိကိုရင်ကနေဝါကွမ်းဆိုင်လို့ဖြူလာတဲ့အဖြူရောအဖြူရောကနေပြီးတော့တစ်ဆင့်နဲ့တစ်ဆင့်စိတ်ကညင်လာတော့တော့ကြာကြဲခဲ့ဆိုကြီးနေတဲ့တောက်ကကြီးတဲ့ပရိဘကနမိတ်ဆိုက်ပြီးဆိုကြတော့နော်ဒီအာနဘာနပရိဘကနမိတ်ကိုအာယုံယူပြီးတော့တဏှာကြီးတော့စိတ်ကိုညင်အောင်နှစ်နာရီတော့စိတ်ကိုညင်အောင်ဒီပရိဘကနမိတ်အာယုံထဲမှာမိမိရဲ့စိတ်ကလေးကိုတွန်းထားနှိမ့်မယ်ဆိုရင်တဏှာကြီးနှစ်နာရီတော့စိတ်ကလည်းညင်ညင်ပြီးဆိုထွေးချင်းကမှဒီသမာဓိဇွန့်ရင်ကြထိုယောဂီရဲ့ပုဂ္ဂိုလ်ရဲ့တန်တမှာစိတ်ကလေးတွေညင်အေးမှုဆိုတဲ့ပတ္တိတရားတွေပေါ်မလာဘူးလားပေါ်လာတယ်
မိမတ္တိတရားတွေပေါ်လာပြီဆိုလို့ရှိရင်ချမ်းသာမှုဒုက္ခဆိုတာလည်းပေါ်မလာဘူးလားပေါ်လာတယ်ဘုစိတ်တွေလည်းရင်အေးချမ်းသာနေပြီထိုချင်းကမှနှင့်သက်ဝမ်းမြောက်မှုပီတိတရားတွေလည်းအားကောင်းလာပြီနော်အဲဒီလိုမိမတ္တိတရားတွေကအေးချမ်းမှုတွေကတဏှာကြီးလောက်ဖြစ်နေတဏှာကြီးလောက်မချမ်းသာဘူးလားချမ်းသာအဲဒီချမ်းသာနေတဲ့ဒီချိန်ကာလမှာတော့ရာဂဒေါသမောဟစတဲ့ကိလေသာတွေဝင်ရောက်ပြီးနှောက်ရှင်နှိုင်းတဲ့သွန်အားရှိနေတာမရှိဘူးရံဃာတော်တော်မဟာရီကိုတဏှာကြီးတော့ပဲခွန်ထားနေလေစွန့်ရင်းနေပေါ်မလာဘူးလားပေါ်လာပြည့်စည်ထားနော်အဲဒီကနေတစ်ဆင့်တက်လိုက်တော့မိမိတို့ကဇံပဲကုသွားပြီးဆကြပါစို့ပရမဇံဒုတိယဇံတတိယဇံသုတဇံဆိုတဲ့ဇံဒီအချင်းချင်းကုသွားပြီးတဏှာကြီးဇံဝင်ဇံနိုင်ရင်တဏှာကြီးဇံချမ်းသာဒုက္ခလေးမရဘူးလားရနဏကြီးဝင်ဇံနိုင်ရင်နဏကြီးဇံချမ်းသာဒုက္ခမရဘူးလားရအဲဒီချမ်းသာဒုက္ခတွေဟာဘာကိုအခြေခံပြီးဖြစ်ပေါ်လာရတယ်လဲလို့မေးရင်တော့မိမိတို့ရဲ့စိတ်ကိုမိမိတို့ထိမ့်သိမ့်စောင့်ကြောက်နှိမ်တဲ့စွန့်အင်ကိုအခြေခံပြီးတော့ဖြစ်ပေါ်လာရတယ်။ဒါကြောင့်မြတ်စွာဘုရားပရိနိဗ္ဗာန်မဇ္ဈိမီနော်သုံးလမြောက်ဆိုကြပါစို့နော်။ဒီဟံပရိသတ်ဒီကဝေတလီမှာစီဝေးပြီးတော့အပမရတရားဒီလက်ခံထားပြီးတော့ပြည့်ကြံချုပ်ကိုဘောမြတ်အထုဖို့ရန်တိုင်တွန်းတယ်အဲ့တော့မိတဲ့အချိန်ကမှမြတ်စွာဘုရားအဲ့ဒီမှာကာထာလေးသုံးခါတာဟောပါတယ်နော်ဘယ်လိုဟောလဲပရိမေဂောဝယောမေရှံပရိဒ္ဓမဗ္ဗဇီဝိတာပဟာယဩကမိတာမိကတံမိတရဏမတနောဒီကာထာလေးမဟုတ်ဘူးမြတ်စွာဘုရားကယဟန်ဒီကိုအဲ့ဒီအစည်းအဝေးမှာခေါ်ပြီးတော့ဟာအတိလေးလေဒီလေးကတော့သဘောရဲလာပြီပေါ့နော်သူရဲလာပြီလို့ခေါ်ဆိုအပ်တဲ့ဒီနေ့ကနေနောင်ကဆုံးလာပြီလို့ခေါ်ဆိုအပ်တဲ့နေ့လို့တိုင်အောင်သုံးလမြောက်တဲ့နေ့ကြရင်ငါဖျားပြိဋိဘံစမ်းမယ်အဲဒီပြိဋိဘံစမ်းမယ်ဆိုတဲ့အကြောင်းကိုညွတ်တဲ့အတိပေးပြီးမှဒီကတာလေးတွေကိုဖျားရှင်ကဟောတာပါနော်ပရိမေကောဝယောမေရှံပရိဒ္ဓမမသီဝိတံဘဟာယောကမိတမေကတံမေတရဏမတနောပရိပံကောဝယောမေရှံပရိတ္တံမမသိဝိတံပဟာယဝဂမိတာမိကတံမိတရဏမတနောသိခွေဟံတော်